Lấy sự giàu nó được không? Do gì để lấy sự lấy bảo? Aham bandi, kidarani nadaha, pajo dhammaka dila, samadhi yami, asimpaya, payadvirati, payadiyatanga, ยะระนามยะตุงบากูสิงเหกิมปะสิงเหกิมปะสันดายะอังสัจจะตะโกเวยาหุยะหุยะอัตตะเทโสวิเวสีกะวิเวสีกะติมาปาริเพยาเจปันโต Adiwa Ilaro Miagule Aungwa Haukti Vari Phaya Mita Phyam, no? Mita na pata de Ovara Nalong Dunyaya Aung Pailu Apoya Sive Phipi ตถาคตมนัสใครเมบะมะล่ะยะตาภัญญายะอังอะยะเสมญะนานะอะยะเสมญะนานะสิกะกุณโณอะนันตะสัจจาวะลานิอะนันตะมะสวาตัตตวา
คุณะเบมาปองโนติเนยังคะเตเนยะบาสิทอดะคะเตเนยะบาสิสิงเอคะเตเนยะบาสิกองอยู่ลุยาสันดะอิวาอยู่ณโลงเสิงวันอีเจนจะบาสิอีเดมิปุญญาอาตะวะคะยาวะหันหอตุอีเดมิตีลานิพพานาตะเอเสยอหอตุอัปมาเทนะตัปปฏิทาธรรมะตัตตาสุเปียงไถเนาะทุนายติมลินคุยไถญาเปียงไถญาละอาจารย์แม่คือสัจจังเนาะนี่ก้องญาละมะละกงเอเอครับครับดอวิปัตตนาอัสสตาวีกาอย่างสุบ่าววิปัตตนาอัสสတို့တင်ခဲ့တဲ့ဒီတိစ္ဆံပုံငန်းကိုတို့ပြန်သုံးသပ်ကြည့်အောင်เนาะတိစ္ဆံပုံငန်းသုံးသပ်ကြည့်အောင်သုမနာတိစီဝါယီကောင်းမဲ့အတန်းနဲ့ရုပ်ရက်သေးတဲ့ခါမှာကြက်ဖြစ်ပုံကိုဘုရောနည်းနည်းစဉ်းစားရအောင်เนาะဓမ္မကတွေကလင်္ကာမှာသူစာသားလေးရှိတယ်ဒါတိစ္ဆံမစာသားလေးရင်ဖတ်ကြည့်ပါအောင်เนาะသာသာသာအဲ့ဒါပေးလိုက်သာသာရှိတယ်သူရှိမှလားလားသာသာရှိတယ်အေးဟုတ်ပြီအခုဒါသာသာလေးအဲ့ဒါမဟုတ်လားခုနဟာပဲတည်းနခုနသာသာလေးပဲရှာကြည့်နော်ဟုတ်တယ်အဲ့ဒါတည်းတက်တဲ့စာသားရှိတာလို့သားအဲ့အဆုံးမှရှိမှရှိလဲကြည့်နော်ရပ်ပြတိုင်းမရှိတော့အဲ့ပေးလိုက်မရှိတော့ပေးလိုက်တော့စာသားပါစာသားရှိတယ်ဒီစာလေးတစ်ခေါက်ဖတ်အောင်နော်စာသားလေးဖတ်ကြည့်မှအဲ့ထဲမှာရှိတယ်သားဟုတ်ဒီမှာခုနစာသားဖိုဒါထဲမှာပဲရှိတယ်ဘုန်းရှာကြီးတားคุณน่ะโฟลเดอร์เปลี่ยนพ้นแล้วไปแล้วไปแล้วคุณน่ะโฟลเดอร์อี้ไปเปลี่ยนพ้นแล้วตัวไว้เสียจักมินิคัทนะถ้าเปลี่ยนเสียจักမအားမတော့စာသားတက်တက်ရှိတယ်ပမာပမာပမာတော့ပြန်ဖြောင်းလိုက်ခုနကပြန်ဖွင့်လိုက်ခုနကလည်းပြန်ဖွင့်လိုက်ဒီဥပမာအနေမှာဥပမာဥပမာဆိုပြအဲ့လေကဥပမာအနေမရှိတယ်ဥပမာဥပမာအနေမစားအဲ့ဥပမာပေါ်နမှာရပြီအမြင်ရလားမသိဘူးအေးကဖတ်ကြည့်ပါအောင်တပါးကျန်လာခွဲဒုဒုဒုခွဲစိတ်ဖြာ၏စခွဲစိတ်ဖြာ၏အာမနုရူပခတိပြကဘဟုလကြောင့်ဝနစရကညဉ့်ညူစွာပြီးအင်နာဝံပေဂျုံမဲခိုကျက်ခြေစည်ရဲ့နေကျက်ကျက်နေညာအရွာရွာဖြင့်ဘာဂာကြီးမှမီလာသူစိတ်အဟိရာတိခိမိတုံထမောဟမိတ်ကံသူစီမံသောဘုနာလောက်ရဖြစ်ကြအတုအစုစုသည်ဂောရုပနာပြင်းစွာညူထဖဲ့သောအဖြစ်ဤမမြတ်တဲ့
ทำเยี่ยยูบีมวยเวยมวยหักปฏิสัมภิทาวนุสุดูแลยูยิเดินชูเจนจุตาบุคันยะเสียใจมานาเขตทันทามุอลวงจันลิสุมาเวพิเชนเดยอนิพิบิพิบตรงพิอดีมานาตุนขันเนกาตาบาจะมัมยานิติมิสิเอตายกมาญูบูกามูเมียวมิวนุสุภะรุกัญญายุกาเนยุกากะวะโยยินพิติพิจวนวาสะติเมียวตะนาเมละปุคคยัยเนนิเสสทันภิปุจจะจินจังกินเนภะสงละยะจวนไล่ล้วยอยู่อยู่ตาตาจูนิชุชุเมลลูเป็นตัวจีมาตัวตัวมีกาติจาเอาหงจังเพียงมีเวเป็นตัวดีตัวเป็นเมทเวตตาตาเพียงในเชกันมาไม่ได้กาเพียงตาตากายเทวดีเจ้านาคีนาคาตุบันนาหูทุกข์ที่เจตุกุจเวลยะมิโนเอเหตุอภิสิทธิ์เนเมเปยสังกิวะทินาอเลเมชิสาติยุตตังไตสันไนอัมปันอจินอาภิตุมากันละทีลาสันนีบงแจยุคมาจินญาเอกะนานัตตันตังหัมปันจันสวะถุปยาติอาฆาพุงโนมะลิสาพะยิยะพะยาฮ้อเดยันดีๆท่องโน้ไปတော့มาไตสันปองกันโกกูปิ่ดะกันอะหลอซาผิดปองโกตะท่องท้าไขมันได้ยีตาทากันเนาะตาวพุงโนปองกันทุบจิเอาเนาะตาวพ่อปองกันทุบจิดาဒီနှလုံးသွင်းတာနဲ့ဆိုင်ပါတယ်တဲ့ဘာနဲ့ဆိုင်တာလဲနှလုံးသွင်းတဲ့ဆိုတာကတွေးတာကိုပြောတာနော်ဘာဖြစ်ကာမရာဂဘူလဆိုတာရှားမဟုတ်ဘူးခုနသုမနာဒေဝီရက်ဖြစ်ပုံကြည့်တဲ့အခါမှာကာမဂုဏ်၅ပါးကဘာကြီးလဲဆိုရင်အသင်းအတန်အနတ်တရားတာပိဋိစီယာ၅မျိုးနော်ไอ้อายุ5บาหาตุตันนะมาดวาอดีตได้แต่คาจาတော့กาลมชามโนที่บ่ปู่ล่ะเออมโนจาน่ะตรีจาบ่တော့မြင်ဘူးတဲ့အစဉ်အတန်သာဘူးတဲ့ရာကပြူးတဲ့အဲ့အမနုစိတ်ကအဝိဇ္ဇာအမှောင်ဖုံးထားတော့တဲ့တတ်တော့အကောင်းတဲ့ထင်သာစတာပဲလေဒါနဲ့မှာငါအနပတ္တတငါပိုင်နာဆိုလိုတာအဲ့မှာတဏှာဥပါဒံကိုပဲအဓိကထားပြောတာပါတဲ့ကြိုက်တဲ့ပုံစံကြိုက်တဲ့ပုံစံချတော့တာပေါ့နော်ငါအတွက်ငါစီပါအတွက်ဆိုရောချက်ထွေပြီးတော့တဲ့ဒါကိုခံစားသုံးဆောင်မှုအတွက်တွေးတာကိုကာမဂုဏ်လို့ခေါ်တာလို့ဖတ်ကြဟုတ်ပါလားကာမဂုဏ်ခံစားတာခေါ်တာနော်အဲ့ကြတော့ဖြစ်ချင်တာကြများများလားဖြစ်နေတာပါလေဟာမေအဲ့မှာအားဆိုင်နေနေတဲ့ပြောချင်တာဘဝပြောင်းဝင်လေးရစဉ်းစားကြဒီတွေးတာနဲ့ဘဝပြောင်းနေတယ်ဆက်ဆက်တယ်လေးရမှာဒီဝါရီကိုတွေးတယ်အစည်းအရောင်းဝစီစီကိုယ်နဲ့ထဝရအောင်မယ်ကိုယ်နဲ့တော့တက်လေအောင်မယ်ကြလေအောင်မယ်ပြေးပြီးတော့ဆန္ဒလေးစောအားမရအောင်မကြဖြစ်တော့ဒါငါလုံးငါရှိမှဖြစ်မယ်ဆိုတော့ညလည်းအိမ်မရမနေ့တည်းဆိုရင်ထားနဲ့အဲ့လိုတွေးနေနေဘာဖြစ်လို့ဘုရားပြောရတာလဲလို့မမေးသင့်ဘူးလားဒါဆိုဘုန်းတို့တိထားမှာဖះမိတ်တော်မူတဲ့ဟိတုပဋ္ဌာန်းကိုပြန်ကြည့်ရတယ်။ဘာကြည့်ရမလဲ။ကုသိုလ်ဟိတ်အကုသိုလ်ဟိတ်ကြီးတဲ့။တစ်ပင်ရေတောင်းမြေတဲ့တော်တရားပြန်ပြောပါဦး။ရေတောင်းမြေကသုတ်တယ်ကြီးဟာဘူးတော့မကောင်းတဲ့ရည်တွေစုမယ်ဆိုရင်တပင်လုံးကဓာတ်ပြူသွားပြီးသွားနေတယ်။ရ
โจมาลาอูล่ะพระไม่ชื่อนะบาပြောจินน่ะเลยรู้สึกนะနှလုံးတွင်းနဲ့တွင်းနဲ့อ่ะဒီကိုလုံးမှာဆက်ဆက်မှုရှိတယ်လို့ပြောတာပါဘုရားပါလဲဆက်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 မှုရှိတယ်เนาะအဲ့ဒါဘုရားအထူးသိဖို့လိုတာလားတော့အမှတ်တမဲ့အပေါ်ယံလေးတော့ရတာပေါ့အပေါ်ယံကတော့ဘာဖြစ်ဒေါသဖြစ်စရာတွေ့လို့ရှိရင်မျက်နှာပြတ်မလာဘူးလားမျက်ထောင်နီလာတယ်အသက်ရှင်ပြင်းလာတာမတွေ့ရဘူးလားအဲအဲ့မှာတကယ်ပုံနေပြောင်းသွားပြီလို့လာတယ်ရမှာအဲ့ဒါဘုန်းတို့ဘုရားမှာကြတော့တဏှာဥပါဒံပြင်ပါတယ်ကာမဘဝအဲ့တော့စိုက်တဏှာကိုဒါလေးမပြောခင်စိုက်တဏှာပြန်ကြည့်အောင်နော်ဒီမှာကာမဘဝပြန်ကြည့်တဏှာဥပါဒံကာမဘဝပါဠိမင်းကတော့တဏှာပြစ္ဆာဥပါဒံဥပါဒနာပြစ္ဆာဘဝလို့ပြထားတယ်ဥပါဒနာပြည့်စရာဘောဆိုတာဘဝလေ။အာပြောရင်လည်းဆိုတော့ဒီကိုဖြစ်နေတဲ့ပုံစံမျိုးတတ္တဝါထင်ပြီးတော့တဲ့ပုံစံချတွေးတာပဲလေ။တွေးနေရင်တဲ့ဒီပုံစံဖြစ်ကိုဖြစ်ရမယ်လို့အားစိုက်တဲ့အခါမှာအရှင်ဟုန်ထွက်မလာဘူးလား။အရှင်ဟုန်ထွက်လာတာနော်။သူကုသကုသမမြင်နေအောင်သင်္ကန်းသမားသူအောင်ကျစားနေနေနှလုံးအိမ်ကဘာထွက်လာတာလဲ။တဏ္ဍပါပါထွက်လာတော့လေကုသကုသအကုသပြန်သွားအောင်နော်ဒီမိသားစုပြန်ပေါင်းကြအောင်နော်ဟာပြီတွေးတယ်ဆိုတာကဘုန်းတို့ရုပ်ရှင်ကြည့်တယ်လို့လေဗာအိမ်ကြောင်းပုံဖော်လိုက်တယ်ပေါ်တဲ့ပုံကိုနောက်စိတ်ကအမှောင်ဖုံးတော့တတ်သွားတယ်ပြန်လည်ပဲလို့ဆက်ပြီလေအဲ့တော့အိမ်နဲ့ပတ်သက်လို့ရှိဘာကြီးဆောက်အောင်မယ်ဘာကြီးကြံနေတယ်လူအချက်ကငွေရောဘလောက်လို့မယ်အဲ့လူသမားတွေဘလောက်ရှာရအောင်မယ်နောက်လူအားကတခါပေးနဲ့လူအားကဒီကုံလို့ပြတ်သွားရင်ဘယ်ရရှာအောင်မလို့တွေးနေတာတွေးနေရင်လည်းအစ်စာစားလို့လည်းပဲတဲ့နှလုံးအိမ်မှာအရသာလို့ပြေစောတတ်တဲ့ဘောရောက်လာထွက်တယ်ပြန်ပေါ်ပြီလားဘုံနဲ့ပြန်ပြန်ပေါ်ပြီပေါ့နော်အမင်းအဲ့တော့ဘုရားတိသာမှာကတွေးတာတွေးနေတယ်ဒီမှာရတာလို့ပြောင်းလဲလာတာဒီစောတဲ့ဝါးတာဖက်တာကိုသတိမထားမိတာများတယ်ဟုတ်ပေါ့လားအဲ့တော့အားမရစရာတွေဘာကြည့်လို့ပြောလို့ရှိရင်ဒီကရင်ရောဒီကပူမလာဘူးလားဟုတ်တယ်အဲ့အမှုရအဟုံဆိုရင်ဒီမှာလဲတိတာတယ်တော့အမှုရဆိုတာကတို့နားလည်အောင်ပြောပါရင်ဒေသတဲ့ဆိုတာမနဲ့သိငယ်တဲ့ဆန်းလေးကအဲ့ချိန်မှာအများကြီးပေါက်ပွဲပုံလာဓလေးပါးကြောင့်လည်းပဲယုတ်ကဖြစ်တယ်အဲ့ဓလေးပါးကအချင်းချင်းပြန်တက်တော့ယုတ်ကပြတ်တယ်ဆက်လိုက်မလားအဲ့တော့အလိုမကျအားမရတော့ပြုလို့ရှိရင်အဘူဓာများလည်းယုတ်တွေပို့ပြတ်သွားတာပေါ့ပြတ်တဲ့အခါမှာတို့ဒီအယုံမြန်ကြီးတွေဆိုရင်အပေါ်တက်ဖို့ဆိုရင်တော့ဖောင်းလာအောင်ကမိကိုမှန်နေမသွင်းရဘူးလားအဲ့တော့မှသူကကြွပြီးတော့ပေါ်တက်တာမလားအဲ့တော့နှလုံးအိမ်ကလည်းပဲအဘူးကညာတိုင်းတင်းပြီးကားလာတာလေပုံပြရင်ဗာလည်းတင်းပြီးတော့ဒါတခါသူကနေပို့တာတွေးရဘယ်ပို့လာဆိုအဆုတ်ကိုပို့ရတာမလားသင်သာတွေးလက်ပတ်တာပြန်ရှာရအောင်နော်ဆက်ပဲဆက်ပြန်ကြည့်နော်အေးဆက်ပဲဆက်ပြန်ရှာလိုက်အစ်တဘန်ဆက်ပြန်ကြည့်လိုက်နော်ဒီတော့အနှံ့ကပြန်တဲ့တွေးတွေဟာဘုံတို့နံပါတ်1အပေါ်ကညာဘက်အပေါ်ကဝင်နေမှတ်မိတယ်နော်ပြင်းပြင်းအဆုတ်ကိုပွားတာလေအဆုတ်ကတခါနိုင်ပြီးသားတွေးတွေဟာနံပါတ်3ပြန်မသွားဘူးလားပါတယ်အေးဒီကုံလုံးအနှံ့ကိုတခါပြန်ပို့တယ်လို့မှတ်ရမယ်နော်သွားပေါက်လားအဲ့တော့ဒီမှာကတွေးတဲ့ခါမှာမလို့မကြအားမရတော့ပြုလို့ရှိရင်ဒီကဒီကုံတစ်ခုလုံးကမတူတဲ့အပူရှင်ကဒီကုံလုံးပြန်သွားဒီဘက်ပါလာနော်အဲ့တော့ပူလောင်လာတဲ့ခါမှာအဲ့အပူဓာတ်ကတွေးတဲ့ပါမသွားဘူးလားအဲ့ကိုအနှံ့ကိုပြန်သွားတယ်လေအုံနောက်ဘက်ကလည်းပြန်သွားတယ်ပြီးရင်ဒီအုံနောက်ဘက်မှာရှိတဲ့လောင်တို့ရုပ်တည်ပျက်စီးတော့လောင်တာရှိသေးတယ်လေဒီကုလုံးမှာအုံနာကောကုလုံးကရုပ်တည်ကမြေတော့တစ်ခါမှာကလေးဘလောက်လဲ900တောင်ကျော်လို့အ
အပျက်စီးတော့အေးလာမလားပူလာမလားအဲ့ငါကအပူအားလည်းခံထားသေးတယ်ကျန်တာနော်ကောင်းမထားအောင်ကဲတတဘောကငါကရဲ့ရုပ်တရားလည်းဖောက်ပြန်လို့ပူတာခံထားသေးတယ်ဒါကသွေးရလည်းအေးမလာဘူးနဲ့အပူထပ်ပြီးတော့အစားထိုးမယ်ဆိုရင်ပူဆိုးမသွားဘူးလားရမလို့ခေါင်းမိုက်နေဆိုရင်ဒေါသဖြစ်လာရင်ဒိန်းစင်းနဲ့ကောင်းနေကြိုက်မလားဘူးလားငါကရုပ်ကလည်းပျက်စီးလို့ပူသေးတယ်ဒါနဲ့အဘူဓာတ်ကိုတည်ပြီးအေးတဲ့အစားထိုးမဲ့စားဘူးဒါကအဘူဓာတ်ထပ်ထိုးတဲ့ဆိုတော့ပိုးဆိုးမသွားဘူးလားအဲအဲ့ဒါကခေါင်းနေကြိုက်ပြီးအုံးတော့ကြောကြောလေးနဲ့တင်းပြီးကားကုန်လာတယ်ဟုတ်မို့လားကြောဆိုရင်ဝေကြောပြတ်ဆိုသွားတာအဲ့ဒါလေပေးလို့ဆိုရလဲတကယ်တော့ကြောကြောလေးကြီးကအေးတော့ဆိုအနေရန်လေးကြီးကပိတ်သွားတာတို့သူတို့သမားရဲ့အခြေခံဖုန်ငယ်ကစားတဲ့တင်ဘူးလေကြောကြောနေရန်လေးကြီးကဖေးဖေးကြီးကအင်းကျင်းလိုက်လာတာကအစားတော်နဲ့ဆိုင်တာပေါ့နော်အဲ့ကျင်းတဲ့အချိန်မှာသူရတိုးရတာရေပိုက်များလို့ပေါ့ဒီဘက်အလုံးညာလာတယ်ကျင်းတဲ့နယ်ကျရင်တင်းကားမနေဘူးလားတော့တိုးရတာလေအဲ့တော့အဲ့ဒီမှာအဘူတက်ကလည်းလောင်းလို့ပြည့်စည်နေနေတယ်တိုးရတဲ့ဘက်ကလည်းကြောကြောလေးလည်းပူနေနေတယ်အဲ့ဒီကဒေါသဖြစ်လို့ပူတဲ့အဘူသွေးကလည်းပါသွားတယ်ဆိုတော့ပူဆိုးမသွားဘူးလားအဲ့မှာကြောကြောလေးကပောက်ပွဲပြီးပြက်ကုန်တာလေသာပေါ့လားဒါမြင်ဘာသာအပူမိဟာဘယ်ရလဲဆိုတော့အာရုံကျဆားတာစားတာလေဟုတ်ပေါ့လားတွေးတဲ့အခါမှာရင်းနေမကျင်းတဲ့ဆရာချင်းအပူဓာများမလာဘူးလားတားများတာနော်အဲ့ပူဓာတွေးတဲ့ပါပါတော့ဒုညာပို့ပြီဒီကောအခါရုပ်တွေပူတဲ့အခါထပ်ပြီးအပူဓာထဲတော့မအေးတဲ့အပြင်ပိုတော့တော့ကြမ်းတမ်းမလာဘူးလားဟုတ်ပေါ့လားဒီခါပြန်တင်လာတယ်တင်လာတဲ့အပူဓာပိုများလာတော့ဟာအဆုတ်လည်းပိုတယ်ဆိုတော့အဆုတ်ကအသက်ရှူပြင်းမလာဘူးလားအရန်ပူတော့အထက်ရလေးအေးထဲမှာကမလုံးလောက်ခုနေအေးအောင်လို့တော့မနိုင်တော့ဘူးလေ။ဒါပေါ့လားပြန်ပြောမယ်နော်အဆုတ်နိုင်ရန်လေးတွေကပြောရလေးဖြတ်ဖို့လို့အခန်းပေါင်းနှစ်တန်းကျော်စောက်ထားတာဟုတ်။အဲ့တော့အပူဓာတ်လာတဲ့သွေးတွေကိုလေးအေးထဲမှာထားပစ်ခဲ့ရတာပြထားတယ်။လေးထဲဆွငယ်ထဲမှာအေးသွားမှဒီကတတော်ကပြန်အေးရမှာလေ။ဒါပေါ့လား။အဲ့တော့ဒီမှာအပူကတားများလွန်တဲ့အခါကျတော့သူကလွတ်ပြေးရတာနိုင်မှာမလား။အဲ့တော့မြန်မြန်ရှူရတာပေါ့မြန်မြန်ရှူနေရတာပေါ့နော်အဲရှူမယ်လို့လည်းအပူကမကြဘူးဟုတ်တယ်ဒီမှာအတက်ရှင်ကြားနေပြီးတော့အေးတယ်မလားဆိုတော့ထက်ကတက်ကအပူလည်းထက်တယ်ပြီးတော့လာတဲ့အခါကျတော့သူကပူပူမလာဘူးလားပူတယ်ဒီကလုံးကအပူနဲ့ပြန်ပေါင်းလားဒါကဒီမှာအပူနဲ့များတယ်ပြအဆုတ်ကိုပူတော့လည်းမနိုင်တော့မြန်မြန်ရှူရတာဒါပေါ့လားရှူပေးနေလည်းပဲထက်ကတက်တွေးတာလောက်တော့ဆိုတော့နှလုံးကလည်းကြီးလာဒီကလုံးလောင်မနေဘူးလားအဲဆက်ဆက်တာတိပြီလားပြန်ပြောမယ်နော်အဆုတ်သဘောတရားကလေအေးကိုမထည့်ထားတယ်အပူရပါတဲ့တွေးတွေကဒီတက်အပေါ်နေရာမှာဖြတ်တဲ့ခါကျတော့အေးတော့စိတ်မကြံရဘူးလားအဲအဲ့လောက်ဆိုရင်အေးတက်တာကရှော့လို့ရတာပေါ့ရှော့နေလို့အေးမလာဘူးလားပြန်ပြီးအေးတက်ပြန်ပြီးတော့ကျွန်တော်အေးသွားတာပေါ့ဒါကအေးတက်ကဒီကစိတ်ကမှအေးတက်ကိုထပ်ထည့်မယ်ဆိုရင်အေးတက်ကပြန်သွားရင်အကုန်လုံးရုပ်တရားငြိမ်မသွားဘူးလားဟုတ်ပေါ့လားအဲ့တော့အေးလေးလေးအသက်ရှင်လို့နှေးလေးလေးရုပ်လေးအေးပြီးကြည်လေးလေးပေါ့နှုံးသွင်းတဲ့အခါမှာအေးတဲ့ကိုထွက်အောင်လို့တွေးလို့ရှိရင်တွေးလဲအေးမသွားဘူးလားငါကပူတဲ့ရုပ်လေးလည်းအေးမသွားဘူးလားဒါကတပတ်ပြန်လဲလာအဆုတ်လည်းအေးမသွားဘူးလားအသက်ရှင်လို့နှေးမသွားဘူးလားအေးပြီးနဲ့အေးပြီးငြိမ့်နေသွားတာဘုရားအဲ့ဒါဟောတာအာနာပါနမှာငြိမ့်တဲ့ငြိမ့်အောင်ရှုရတာလို့ပြောတာသဘောလားအရှင်မြတ်ကြီးကတော့အာရုံယူတဲ့နေရာမှာဥပဒနာဉာဏ်နဲ့ဆိုရင်တဲ့နေတံမမနေတော်ဟာမတမီနာမိတော်အတ္တတတ်တာမဟုတ်စကားပြောစရာမရှိဘူးလို့နှုံသွင်းချလိုက်တဲ့ခါကျတော့အရှင်မြတ်မြတ်အဆုံးသက်တယ်လို့ပြောလိုက်တော့အေးရပေါ်မလာဘူးလားအေးရကပြည်နဲ့စိတ်သွားတာလေတိတ်မြန်လားဘုရားရုပ်လည်းပဲအေးသွားတယ်ဘာပေါ်လဲကြည်လင်သွားတယ်တခါပြန်ပြီးတော့လည်းတွေ့ရလေအဘူဓာတ်ရော့သွားအေးသွားပြန်တယ်အေးအဆုတ်ကလည်းတိတ်ပြီးအလုံးမလိုပါဘူးတက်ချူနှေးမသွားဘူးလားအဲနှေးလို့အေးလေးလေးတခါတပတ်ပြန်လည်းသွားအေးတဲ့ထပ်ထည့်ပြန်ရင်အေးလေးလေးသေးနဲ့အဆုတ်ကအတက်ချူနှေးလေးလေးပဲဒါဆိုမြတ်ကူသွားတာတဲ့အေးလွန်အားကြီးကအဆက်ချူရက်ကူသွားတာရက်လို့ရသွားတာတကယ်ရှိတယ်နော်နေသိမောက်ဇန်ဆိုရင်တက်ချူရက်ကူသွားတော့တာအေးတဲ့ကစိတ်ပြန်သွားပြီလေတကယ်ရှိတာပြောတာဘုရားတဲ့ကနော်တို့ဒီဝေနာတင်ညာနိရောဓတမပန်ဆိုတာရှိတယ်ဝေနာတင်ညာ
အဲ့မှာမင်းကဆွဲပြီးတော့ဟောတာကိုဖတ်ကြည့်မနည်းအတို့ဓမ္မဒေနဝိတ္တကအမိဖြစ်ပါပါတယ်ဒီဝိတ္တခတတိအနန္တကြီးကပေါ့မဟုတ်ဘူးအဲ့၄သိန်းမြောက်ဇံကိုပွားတတ်တယ်အဲ့တော့ဒီရသမဝန်သားတာကိုသူမေးတဲ့အခါကျတော့ပထမတဲ့ဒီဝဇိတင်္ခါရငိမ့်နေတဲ့ဘယ်လိုလဲလဲဒီတွေးတဲ့အခါမှာဉာဏ်ကဥထားပြီလေဘာဥထားလဲဉာဏ်ဥထားတာဉာဏ်ဥထားတဲ့ပေါ်တမြကိုတတ်တာမယူတော့ဘူးတဲ့တသိန်းသိန်းတဲ့သူကအရေးကြီးနေပေါ်တမြတူကအဆုံးတတ်တာမြင်နေပြီတဲ့အဲအဲ့မှာစကားပြောကြရှိသေးလားရှိတော့ဘူးအဲ့တော့စကားပြောတဲ့အခါအတုံးချရွတ်သားအောင်လို့ဒီတွန်းအားပေးရမရှိတော့ဘူးလေအဲ့တော့ဒီတင်းဖွဲ့ထားတဲ့မေတ္တဝိုင်းတို့အုံတို့စကားအောင်လို့ရော့မသွားဘူးလားကြောရင်ဒီမှာဖွဲ့ပြီးတော့ဒီလိုခဲထားတဲ့ဖွဲ့စည်းပုံညာရော့မသွားဘူးလားဒါပုံပြောင်းသွားပြီလေဟမ်ပေါ့လားမိရင်တခါပခုံးကျော်ကြီးကျော်ကြီးကခြေလုံးဆံမှမရှိတော့အကျော်ကြီးရော့မသွားဘူးလားရော့သွားရင်ပုံပြောင်းသွားပြန်ပြီတဲ့အဲတော့စကားကိုပြောစရာမရှိတော့ဝစီတင်ခါရငိမ့်နေစတဲ့အိစာပြုပြီနော်နောက်တောက်လျှောက်အဲတော့တစ်ခဲမှမပြန်ဘူးဝေရတယ်မှာတင်ခါရပဲကာလလုံးလုံးတွင်းတွင်းအေးတဲ့ပုံရမလာဘူးလားအဲ့တော့တကြအကြည်လက်ဟော်မုန်းတွေကောင်းလာတယ်ကြည်လင်သွားပြီအဆုတ်ကလည်းတက်ချင်လို့နှေးလာပြီအေးဓာတ်ပုံများလာပြီဘာပေါ့လားနောက်အေးဓာတ်ကများတော့ပါတဲ့ပူမလောင်မအဆုတ်ကအလုံးလုံးပေးရတာဟုတ်ဘာပေါ့လားဒါအရင်အေးပြီးကြီးပြီးအေးတော့လေးစိမ့်မောက်ဇံနဲ့ကြာတော့အာတင်ခါရငိမ့်နေတဲ့ဘာကြီးနာလဲအတက်ချူရက်သွားတာပြောတာတဲ့တကယ်ရှိလို့ပြောခဲ့ရတာနော်အဲဥတ္တခာနဲ့ဓမ္မတိနဲ့အမေဖြစ်မှာပါတယ်ပြီးတော့မှတခါတဲ့ဝိနတိညာပါချုပ်သွားပြီတဲ့ဝိနတိညာပါလဲချုပ်သွားပြီဒိဋ္ဌံထားတဲ့အတိုင်းတဏှိစုတဏှာကြီးခုနှစ်စုခုနှစ်ရဲ့နေလို့ရတယ်တဲ့ဘယ်ကြီးတထိုင်တဲ့ပုံပဲတုံးနဲ့လှဲတဲ့ပုံပဲနော်ငြိမ်နေပြီတဲ့ဒိဋ္ဌံပြီးတော့မှတခါပြန်ပြီးတော့လှုပ်ရှားလာတယ်လှုပ်ရှားလာပြီးတော့မှညာဥရပဲတဲ့လက်ပြန်ယူလာတယ်ဟုတ်ပေါ့လားဒီကိုယ်လည်းပြန်ဖြစ်လာတယ်အဲ့ဒါရှိတယ်အဲ့ဒါကအဘုရားရှင်ဆောင်တဲ့အမြဲတမ်းမွန်သားပါဘူးတဲ့အဲမလို့ပြောချင်တာကအဓိကဘာလဲဆိုတော့အာတွေးတဲ့အခါမှာအရှိကိုအရှိတိုင်းတတ်တယ်မပါဘဲနဲ့ဝေရတယ်မှာတင်ခါတွေးရင်မှတ်ထားပါစိတ်နဲ့အာယုံအချိန်ပြည့်စုံမယ်လို့မှတ်ရမယ်စိတ်နဲ့အာယုံအဲကုသအုပ်ကိုပြန်သွားလိုက်အောင်နော်ရောဆံပဲပြောတဲ့စကားကိုမြင်ရှိပါအောင်နော်ပြန်ကြည့်အောင်နော်လူလောကမှာနေရင်ညာဆိုမယ်လူလောကမှာနေရင်စိတ်နဲ့အာရုံအစင်ပြေအောင်ဒီတတ်ဖို့အရေးကြီးတယ်ညာဆိုပါအောင်အခန္ဓာကဖြစ်ချင်တာဆိုတာဘာလို့ဆိုတဏှာဥပါဒံပြောတာလေ။ဘာနဲ့ပါလဲ။အဲ့ဒါဆိုမင်္ဂလာတုံနောက်ဆုံးမှာဖုထတာလောကဓမိဟိစိတ်တယတာယတာအရှင်ယဟန်တာအရှင်မြတ်တို့မြတ်တို့စိတ်တန်စိတ်တည်တဲ့လောကဓမိဟိလောကနာတရားဆိုနေဟုတ်တတ်တာတွေ့ကြုံနေရှိတော့ဆိုတာအစင်အတန်အနက်ရတာပြည့်စည်စရာကြံပြည့်စရာလာမှာပဲနော်လောကဓာတ်ဆိုတာချားမဟုတ်ဘူးဘာကြောင့်မအောင်တဲ့လို့ခန္ဓာငါးပါးပေါ်တာလောကဓာတ်နဲ့မှအကုန်ထက်လိုက်တော့ဝိပါကဝတ်ထက်ပါမနေဘူးလားကောင်းကောင်းဆိုလာမှာပဲလေတိုင်းနာလာမနှောတိမပေါ်ဘူးလားပင်စားတော်ကူချီနောက်လည်းမနှောဘူးတိဆိုမနှောတိပေါ်တာတားလို့ရလားမရဘူးအဲပေါ်တော့လဲပဲတဲ့ဉာဏ်လေးကဥထားပြီလေဥထားတတ်တော်อยู่သေးလားအဲကာလသုံးပါးဆက်ပါအောင်မလားအဲဆက်ရင်ကဲအပူရလာပါမလားဒါမြင်မတုံ့နှုတ်ဘူးဆိုတာကအပူရမလာတာပြောတာပါအဲတော့ပေါ်ရင်သာပေါ်အစဉ်အပြေဆုံးဖြစ်အောင်ချိန်နိုင်နေတဲ့တဲ့အောင်လာပါစေအစဉ်ပြေနေတယ်အစင်းပင်အေးတဲ့ထက်တာပေါ့
တဲ့အာယုန်ရဲ့အားလုံးကိုအဆင်ပြေအောင်ဘယ်လိုလုပ်ပြီးတော့တွေးမလဲစဉ်းစားကြအဲ့ဒီအဟောင်းတွေနော်စဉ်းစားကြအဲ့ဒါအောင်လာပြီအဆင်ပြေအောင်ဘယ်လိုတွေးမလဲသိတယ်မအဖြစ်ရှာတာအဖြစ်ရှာတာညံရဲ့မှလေညံရဲ့ရအောင်အဆင်ပြေတာပဲလေအဲ့တလောကလုံးမှာတကယ်ရှိတာဆိုရှာကြတယ်ဘာရှိတာတော့ဘာရှိတာတော့သိကြလားဘယ်ချင်းပေါ်လာတော့ရဲ့ပြင်းစားကြတာကိုဒီနောက်လိုက်မနောတိမပေါ်ဘူးလားပေါ်လာရင်ဟာလောကပညာအဖြစ်ပြောရင်တာပြောတခြားလက္ခဏာ၅ပါးလားသိကြလားအညာနဲ့ကြည့်ရခန္ဓာငါးပါးတခုလေးရတယ်ပဲကြည့်လိုက်တော့အဲ့ဒီမျိုးပဲလာတာလေသုသောတရားတတ်သွားဟုတ်လားသကားပြောလားထုတ်ရင်ခံလို့ရလားဆိုသူအဆုံးမညာပြီးတော့အဆင်ပြေမနေဘူးလားအာယုန်ညာလောကပညာပြင်လာမျိုးလုံးပြောရင်လားပြောတာလေဖျားပြတဲ့ညာနဲ့မှတွင်းလိုက်တဲ့ခါကျခန္ဓာငါးဖြစ်တဲ့တခုပဲပြန်ရတော့အဆင်ပြေမနေဘူးလားကိုယ်ထိုင်ဆဲတဲ့အတန်မကောင်းပြောတဲ့အတန်ရမယ်ရလေမနောမှာတွေ့ကြမပေါ်ဘူးလားပေါ်တာကိုဩဒါငါ့ကိုဆဲတာပဲဒေါသဖြစ်တဲ့အဟုတ်ကကြွားမှာလို့တွေ့ရင်တော့မနှောက်ကြနေသေးတယ်လေအမှန်တော့နာမည်သာပြောင်းတာပါတဲ့အတန်ဟန်အတန်ပဲလေအဲခန္ဓာငါးပါးတော့ခန္ဓာငါးပါးပဲမနောတွေ့ကြပုံပေါ်လာလေတခြားလည်းခန္ဓာငါးပါးလားသူတော်ကအမှန်ဉာဏ်နဲ့မှထိလိုက်တဲ့အခါဉာဏ်နဲ့ကြည့်တဲ့အခါကျတော့တတ်သွားဟုတ်သေးလားအရှင်နဲ့မြတ်သုံးသက်တာပဲမြင်နေတော့ကြောင်းတောက်လျှောက်ကြင်နာတာတော့ဝေယဓမ္မသင်္ခါရပေါ်နေပြီလေအေးဒါပြတ်ပါအောင်မလားမြဲတဲ့အေးဒါပုံပါလေတော့ပေါက်ကြလားရေးကြည့်တာအဲ့ဒါပဲနော်စိတ်သာလာပါစေစိတ်အောင်လာပါစေဉာဏ်နဲ့သာဥထာတခြားလားခန္ဓာဖြစ်ပြက်လားဒါပဲလာမှာပေါ့သဘောရလားနဲ့လည်းရရင်လားရတော့တာဖြစ်တယ်ဒေါသဖြစ်လို့ပူလောင်နေတယ်ကဲအဲ့တော့ဒေါသမှာကဲဒေါသဖြစ်ရအကြောင်းဖယ်လိုက်ပါပြီလေဒါပေမဲ့အပူလောင်ကြီးကကြံမနေဘူးလားတို့ဒီပူလာလောင်တာရဲ့အရှင်ဟုံးကြံမနေဘူးလားအရှင်ဟုံးကြံတာယူလို့ဒီခါငါနဲ့ထိုက်ကြမယ်ငါဒေါသဖြစ်တာပဲကနေအောင်တက်ရမယ်လို့ပြင်းတော့နှုတ်ကြနေသေးတယ်အဲ့ဒါညာတဲ့ကြောဒေါသလားခန္ဓာဖြစ်ပြက်လားဒီလိုပူပြီးလောင်တာကြီးကလည်းအမိသာဒေါသတက်လိုက်တာကိုညာနဲ့ကြည့်တော့ဒေါသဟုတ်ပြီလားအချုပ်ကခန္ဓာဖြစ်ပြီဖြစ်ပါဘာပေါ်လဲဒါကရာဂဖြစ်တယ်တိတ်နည်းလိုတယ်နော်ဤနာရာဂမိရဲ့လောင်းလို့ပြောနေတင်းနေတဲ့အချိန်မှာကဲမဟုတ်ပါလားလို့ទីလိုက်တယ်ទីလိုက်တော့တက်ပြီးတော့မတွေးတော့ဘူးတော့အရှင်ကြံမနေဘူးလားဟောငါရာဂဖြစ်တာပဲလို့တွေးတာနောက်ကြသေးတယ်တကယ်တော့ပူလောင်နေတဲ့ကြောရည်တင်တာရာဂလားခန္ဓာဖြစ်ပြက်လားညာနဲ့လည်းလို့ရှိရင်အစိပ်ပြေမသွားဘူးလားဒေါသရာဂကိုချက်ချင်းအေးအောင်လုပ်တဲ့မျိုးပဲလို့မှတ်ထားပါနဲ့အကင်းပါရမယ်လေဘုရားနဲ့ပေါက်လားဘယ်လိုရခုအသိနောက်ကြတာကိုတွေ့နေရတယ်မဒေါသဖြစ်ပြီဆိုရင်ဒေါသအရှိန်နဲ့တို့လောင်းလို့တော့ပုံမှန်တည်လိုက်တော့အဆက်တွေ့တော့မတွေ့တော့ဘူးအရှိန်ကြံမနေဘူးလားအရှိန်ကြံတာကငါနဲ့ရောပြီးနေတဲ့ခါကျတော့တော်တော်နဲ့မပြဘူးဒေါသဖြစ်တာပဲသူတို့ကြောင့်ဒေါသဖြစ်ရတာငါညံ့သွားတယ်လို့လုံနေပြန်ရောဆိုတော့ကြာမနေဘူးလားဟုတ်ဘူးတဲ့အဲ့ပူလောင်ပြီးကြံခဲ့တဲ့အကျိုးကြီးတင်းကြံခဲ့တဲ့ဟာဒီဒေါသလာတော့အမိခပြောပြတော်လည်းပဲတကယ်ညံနေကြည့်တော့ဒေါသကဟုတ်သေးလားတခြားလားခန္ဓာဖြစ်နေလားသူတဲ့သွားမှာပေါ့ချက်ချင်းအေးသွားလိမ့်မယ်သာပေါ့လားအခုစမြန်မယ်နော်အောင်ပြီဒါတော့အသင်းအပြည့်ဆုံးကဥပဒနာပဲလို့မှတ်ကြပါစိတ်နဲ့အာယုံအပြည့်နဲ့ဥပဒနာပြန်ပြောမယ်အာယုံမှန်မြကိုတော့လောကလုံးမှာတိမ့်လိုက်ကဲသူတစ္ဆာလေးပါတော့တရားမပြန်ဖို့တာဒီနေ့တော့လောကလုံးတတ္တဝါအာလုံးမှာပုံသဏ္ဍာန်နဲ့အမိတွေဘလို့ပြောင်းပြောင်းဘာဘဏ္ဍပါရှိတာဆိုဘာဘဏ္ဍပါလဲကဲတိရမဏေမြာဒီအာယုန်တိတာဒီအခြားလားခန္ဓာ၅ပါးလားအသေးဆုံးအချိန်နဲ့ကြည့်ရင်ခန္ဓာ၅ပါးကတစ်ခုလားမလားတစ်ခုလားလား
เออพุทธิทาบาอเชิงมันไม่ยาวเลยเดี๋ยวต้องเชิงว่ามาแต่เมื่อมาจาระอมันเพื่ออมันสิ่งนี้กูรู้พยายามใช่ไหมอาเดวนาเป็นสิ่งที่ต้องใช้ทำละจริงพันย้อนจากบาร์เราฮะจะตัดดีกันเนาะแล้วลองดูในบาร์มูดีเว้ยแม่ละบีบีได้ชินีแกเดียวๆชินีเดียวๆนั่งกันลูกเสียชินีเดียวๆเดี๋ยวมันจะตัดดาถึงเนาะกาลาตุมาเซ่เหมือนอยู่ละก็เดียวยองสิ่งนี้เด็ดเด็ดมาเลยลูกเสียดีสิ่งเกี่ยวกับเดียวยองเช่นมาเลยนักมาสิ่งนี้เดียวยองเดียวยองนิมยามันอยู่ละแกกุญยองอีกเด็ดไม่สิขนาดไม่ละเดียวยองยาวช้าเนาะแต่แกสิ่งนี้นะกันได้สิ่งเช่นเนี่ยผมมาเช่นกูสู้ไรบ้างแล้วก็เช่นนี้พี่เพื่อนไรบ้างเช่นกูได้ไรบ้างเกษีนี่ล่ะชูเสเลยไปดิเกษีเลยเนี่ยเปลี่ยนตัวมาชูเสเฉยทุเสเฉยไม่ดิเกษีไปเลยนอกดิเกษีดิเกษีไม่ใช่ป่ะกูดิเกษีของชูอะไรเนาะไม่ใช่ดามาน้องตัวนั้นมีอารมณ์รู้สิ่งมีพยองนี่ได้ป่ะมีมานี่ได้ป่ะปีเกิดไม่ได้ไปงานกาลาสุขาเลยสักการะไปชีด้าป่ะเท่ากันเลยเงี้ยนี่จีรกูด้วยลูกกูบ่ได้ไปชีบ้านชูเรียมาดีเนี่ยชูนี่เรียลีมาไปบ่ได้ตัวชีด้าป่ะทุนี่เรียลีมาไปบ่ได้ชีบ้านเองเงี้ยเรียลีมาไปบ่ได้ชีบ้านเองอดีตก็ชินะกี่บาชินทาบาตะเกบวะขันธ์5บาติแต่ตะโพธิหาโลวะสึกาไม่เปียวบาวสึกาไม่เปียวบาวตัตวะไม่หุโลบาเตละเรขันธ์5หมู่นี้กูมาพ้วยมิโลลองเนขันธ์5บามีกาลัมชะมโนทิพอดาบาတန်လေးလို့ပေါ်တယ်အဲ့ဒါအချင်းနဲ့ပိုင်းလိုက်ပါပုံလိုက်ပါရှူတဲ့အချိန်တောက်ဆော့တေးပေါ်ကြတယ်ရဲနေတဲ့တောင်းကမရေးတန်းကြတယ်လို့ပဲထင်းရင်ပြောက်လောင်ရင်ကုန်ထင်းရင်ပြောက်လောင်ရင်ကုန်ရှူစမ်းပါပဲပြီးဆုံးနေတယ်ထောက်ဆဲနေတဲ့မှာပဲအချိန်နဲ့ပြီးဆုံးနေပါတယ်အနာကသွားတကယ်တော့စကားပဲရှိပါတကယ်မရှိပါဘူးသိကလည်းစကားပညာပဲဖြစ်ပါတကယ်မရှိပါဘူးရှင်နေသေးလေးပဲရှိပါတယ်ထုတ်နေသေးငင်းသေးလေးပဲရှိပါတယ်တကယ်ရှိရောညနေကြည့်ရတယ်တက်သွားမပါပါဘူးသိစေလို့ပြောတဲ့စကားလည်းမရှိပါဘူးကြည့်ရတဲ့ကာလရဖြစ်ရတရားဖြစ်စဉ်ဖြစ်ရတရားရှိနေတရားရောမှားပါတယ်အနာကမလုဆရာရှိနေတရားလည်းမှားပါတယ်တရားရောနေရာဖယ်လိုက်ပါမှားပါတယ်ရရှိမှလည်းပဲလက်ရှိအချိန်မှလည်းရှုစေထုစေမှပဲကိုမကဖွဲမိလို့လောင်းနေတယ်ဘာမှတန်လက်တော့အိပ်ပါထွက်နေတယ်ဒါတော့ဖျားပြတဲ့ညံလေးနဲ့ကြည့်တော့ခမရမျက်နာပါခမရကိုယ်လုံးပါခမရလက်ပါခြေပါလို့မပြောပါဘူးတိတ်ဆိတ်နေပါတယ်စိတ်တုံနေပါတယ်တိတ်ဆိတ်ခြင်းစိတ်တုံခြင်းကို
နှလုံးသွင်းမိပြီတဲ့ပြေဆုံးရင်အိတ်ဆိတ်ချင်းစိတ်သွင်းရင်နှလုံးသွင်းနေတဲ့ပါပါပါပြီအေးပါပြီအေးတာထွက်နေပါပြီအဲ့မှာအပြောင်းလဲစပြီဘဝအပြောင်းလဲစပါပြီအေးတဲ့စိတ်ပြန်ပြီးတဲ့ပါပါမြန်မာတယ်အရှင်ပြေလေးလေးအေးလေးလေးအေးတဲ့ကပြန်နာပြီပြန်ဓာတ်ပြူလေးလေးတကုံဓာတ်ပြူပါလေလက်ချုံနှုံးနဲ့ပြေးပြီးနှိမ့်နေလာပါလိမ့်မယ်သာပြောတဲ့မရှိမှတကယ်သည့်အတိတ်ကလည်းတကယ်မရှိမှတကယ်သည့်အနာကလည်းမရှိမှတကယ်သည့်အရှိရှိသဘောလေးရတယ်ပဲအဆုံးသတ်တာတည်နေအေးတာပြောင်းပြောင်းလာပါတယ်တိတ်ဆိတ်လို့စိတ်သုံးတယ်ငြင်းအေးတယ်လို့ပြောသုံးတယ်ငြိမ်ပါတယ်အေးတာပေါ်ပါတယ်အေးတဲ့ပြန်နှံမိတတ်ပြုပါတယ်ဒုံတတ်ပြုပါတယ်ယုံတည်းရဲ့ပူတော်မူရိုးလည်းပဲအစာထိုးပြီးအေးတဲ့ပြောင်းလဲပေးပါတယ်ဒါမှမဟုတ်ဟော်မုန်းတွေလည်းကြီးလာတယ်ကောင်းလာတယ်ရေခစ်ဆဲလိုပဲတွေးတယ်မှရှိတဲ့တက်တယ်လည်းအကြီးတဲ့အေးတဲ့ပြောင်းလာပါတယ်ရှိကိုအရှိတိုင်းတိတ်ဆိတ်လို့တတ်သွားမှုပဲနဲ့ဟိတ်တော်မှုပြီးဆုံးမှုနှုံးသွင်းသွင်းနေတဲ့ရုပ်တည်းတကယ်ပြောင်းလာပါပြီတတ်သွားလည်းမဟုတ်ကြောင်းသိနေတယ်ကာလသုံးမှာမဆက်ကြောင်းလည်းသိနေပြီတိတ်ဆိတ်လို့စိတ်သုံးသနှုံးသွင်းသွင်းနဲ့အေးတာဖြစ်ပေါ်များများလာပါတယ်ကျေနပ်ကြမရှိပါဘူးဝိပဿနာသဘောတရားကဘဝရဲ့ပြီးဆုံးခြင်းတည်ခြင်းကိုနှုံးပြတာဖြစ်ပါတယ်ဘဝတူလုံးရဲ့ဘဝတည်တည်နေတာပါပဲတတ္တဝါသူကမပြောပါဘူးတိတ်ဆိတ်နေပါတယ်အေးလေမျိုးလုံးပြန်ခွင့်မယ်ထဝင်းခြင်းကိုမရှိခင်ကခံစားမှုနဲ့ရှုပြီးတဲ့ခံစားမှုနိုင်ခြင်းမယ်
ဖြေနေပါလေဓမ္မကျင်တိတ်ဆိတ်တယ်လို့မထင်ရဘူးလားကိုယ်တန်တန်လည်းပြောစရာစကားရှိသေးလားဟုတ်ပြီအဲ့ချိန်မှာဘုန်းကြီးတို့ပို့ပြီးတော့ဉာဏ်သုံးရမှာကအတိသုံးရမှာကတော့သစ္စာလေးရဲ့ဒီပိုင်းနဲ့လည်းပဲပြီးနေပါပြီသစ္စာလေးရဲ့အတိတ်တွေပေါ်တဲ့အာရုံထွားမှုတဲ့ခန္ဓာ၅ပါးဆိုတာဒီဘုအားဖြင့်ဘာဝဲခေါ်တာလဲဟုတ်တယ်သတော်တရားကပေါ်သမျှဒီကရဲနေတဲ့ဘာအိုးလဲအန္တေကင်တန်တေကင်အိုးပေါ့နော်အေးတန်းကြရင်ထီးရင်နဲ့အဆုံးတတ်မနေဘူးလားတဉာဏ်နဲ့ဥထားတော့ပြီးဆုံးချင်းတွေ့နေပြီစကားပြောသေးလားဟုတ်တယ်တိတ်စိတ်လို့နှလုံးတွင်းနဲ့ပါမသွားဘူးလားအဲ့ချိန်မှာကိလေသာကိုတဏှာကိုချက်စေတဲ့တဏှာရဲ့မာနရဲ့ဒီဖြစ်တယ်။ဘုရားတဏှာဥပါဒါလာသေးလား။မှန်ပါဘူး။ညမလာရင်ကံဖြစ်နေမှာပေါ့။ကံဆိုရင်စကားကြီးပြောတော့အမှုရကပြန်ဖတ်မနေဘူးလား။သူကကြံတမ်းမနေဘူးလား။ဟုတ်တယ်။တခါကာလသုံးပါးရဲ့ပြီးဆုံးခြင်းလွတ်သုံးပါးလွတ်နေရဲ့ခန္ဓာညောတာမြင်နေသောကြောင့်တဲ့။အေးရတာမှာငါနဲ့မရောဘူးလေအေးရငါနဲ့ရောလားရောပါဘူးအဆုံးသတ်တာမြင်နေတယ်သံသမားတွေကတော့အေးရငါနဲ့ရောနေတော့မလွတ်ဘူးတဲ့ဒီရောတာမပေါ်ဘူးတော့ပေါ့လားဒါမှမဟုတ်လောင်းတော်ကြီးတွေတောထွက်ကြတယ်တင်းသေးဗလာစားသူတိရကလေးစားတော့ကျင်းရတာတဲ့အေးလုံးလို့တဲ့ပေါ်ပါလို့ကောင်းရင်တော့ပြန်လာပဲသို့တော့ခန္ဓာငါးပါးရဲ့ဒုက္ခရဲ့အဆုံးမတွေ့ဘူးရဲ့အေးတဲ့နိုင်ငံလည်းရောပြီးတော့ကာလဆက်ထားသောကြောင့်ဘုံသုံးပါးမထွက်နိုင်ဘူးရဲ့ပြမဖြစ်ရတယ်ဟုတ်ပါလားအခုအားလုံးကဝမ်းသာဖရာပွင့်လို့ခန္ဓာငါးပါးအမှန်တည်းတည်းဖြင့်ယူရဲတူရဲမတောက်လျှောက်ပြီးဆုံးခြင်းကိုတွေ့ပြီတွေ့လို့မို့လို့အေးတဲ့ကကပ်ပါလားအေးတာပါလဲကပ်ပါတော့ဒီကုန်စိတ်ပြီးတော့ရုပ်တွေပြောင်းမလာဘူးလားဒါမှမဟုတ်ရုပ်နဲ့ပတ်သက်တာမှာနောက်တရားကရှိတရားကျေးဇူးပြုတယ်တဲ့ပစ္စာဇာတပစ္စယောလို့ခေါ်တယ်ဘယ်လိုခေါ်လဲပရမယုတ်ဒီကြံတန်းနေတယ်ပူလောင်နေတယ်ငကားပြတဲ့ခါအသုံးချတဲ့အကျိုးကြီးတင်းပြီးခဲနေတယ်ပတ္တကြီးတဲ့ပုံစံပြောင်းနေပြီခေါင်းလည်းပုံစံပြောင်းနေပြီအချိုးကျကုန်ပြောင်းနေပြီသူထွက်လိုက်တဲ့ခါကျတော့အကုန်ကရော့မသွားဘူးလားပုံစံပြန်ပြောင်းသွားပြီတဲ့လက်ပြမလို့ပုံစံပြောင်းသွားတယ်အေးတယ်လည်းပြန်ပြီးတော့နှုံးသွင်းတာကတော့ဘုရားဓမ္မသင်္ခါရတွင်းတာပဲတွင်းတွင်းနဲ့အေးတယ်တော့ဘုရားပြောင်းလိုက်လာတာလေအဲအဲ့ဒါကိုဘုလိုလိုရယောဂီကခံစားသည့်ဒီလိုလိုတာခံစားသည့်ပြန်ဆက်မယ်နော်အခုသစ္စာလေးချက်နဲ့ပါရမယ်ရှင်နေသေးလေးမှာသစ္စာလေးရဲ့အတိလည်းပါလေပါရမယ်နောက်ဝတ်သုံးပါးထွက်တာလည်းသိရမယ်ရဟုတ်တော့မှတပြန်သွားပါအောင်နော်ရှုမဲ့စေကလာမှာအရှိရှိတိုင်းရှုတော့ဟာကိလေသာဝလာသေးလားအမောဝလာသေးလားဒါဆိုအမနာရှင်လျားတဲ့ဆင်းရဲဖြစ်တဲ့ဝတ္တုံးပါကြီးရဲ့စက်ကနေပြီးတော့ဟာလွတ်နေပြီတဲ့လွတ်မြောက်နေပြီတော့ပေါ့လားမပြီးနိုင်ခဲ့တဲ့ရဟတ်လိုကျင်လည်ခဲ့တဲ့ဝတ္တုံးပါဆက်ကြီးကနေလွတ်ပြီဝိမိစ္ဆာလွတ်နေပြီဒါပေါ့လားဘဝအဆုံးလည်းပဲရောက်နေပြီတဏ္ဍာအဆုံးလည်းရောက်နေပြီဒါပေါ့လားသူနေတယ်မှာအမနာအာကြီးနေတာတော့ဝန္တာမှာတံမုထာရမှာပြီးရင်အဲ့အေးတဲ့အချိန်ကြီးကတတ္တိအာဖြင့်လည်းအမနာအာကောင်းတော့ဒီကုန်ပြန်နေတယ်ကဖွဲ့စည်းပုံပြောင်းသွားပြီဒါပေါ့လားအဲ့ဒါဗုဒ္ဓတန်လည်းခေါ်တယ်ဘယ်လိုခေါ်လဲအမေကမြေပိုင်တဲ့ဘုရားပွင့်ပြီလေလို့ပြောတာပေါ့ဟုတ်ပေါ့လားအာကြီးနေပြီတဲ့တမိုးကြီးတဲ့နှလုံးသွင်းမှုကိုဘုန်းကြီးကရဲ့ရက်ပလိုက်တဲ့ဆိုရင်စဉ်းစားပေါ့တမိုးမသိလို့ပေါ့တော့ပေါ့လားညပြောမယ်နော်နှလုံးသွင်းတဲ့အနေထားနေတမိုးကြီးမှမသိရင်နှလုံးသွင်းရမှာပြင်းနေမယ်ဒါနဲ့စဉ်းစားတော့မလို့အနေငနာတုတ်တံအညစ်ကြီးနဲ့ပတ်သက်တဲ့အညစ်ကြီးနဲ့ပတ်သက်တဲ့တုတ်တံပါရှိတယ်။ရှင်သာရိပုတ္တရာကြီးက
ငါရှင်တို့တဲ့ကြီးရအကြောင်းနားမလဲတဲ့မသိတဲ့ပုဂ္ဂိုလ်တယောက်ကကြီးဖလားအဟောင်းဝင်လာတယ်အဲအဟောင်းဝင်တဲ့ပြက်ထားတော့အာကျတော့ကြီးကြီးတက်ပြီးတော့ပေါက်သွားတာပဲရွှေလိုမတော့ဘူးတဲ့အသိဝင်လာတဲ့သူကဒီလိုကြီးကြီးတက်ပေါက်သွားတာပဲတဲ့အဲကြီးကြောင်းတဲ့ပုဂ္ဂိုလ်ကတော့အဟောင်းဝင်လာတယ်နေတယ်ပုတ်တိုင်းပြီးတော့အာရွှေလိုသုံးရတယ်အဲ့ဒီမလည်းနေတဲ့ပုဒ်တော်ရွှေလိုပဲသုံးရတယ်အဲ့လိုပဲငါရှင်တို့တဲ့တန်ဖို့မသိတဲ့အခါကျတော့ပေါက်ပြဲပြီးတော့ပျက်စီးတယ်လို့ဒီအနာပါဏရှုစဲထုတ်ခဲလေးမှာဖျားပြတဲ့ညာပြဲလို့လို့ရှိရင်တဲ့အမှန်တန်ဆင်းရဲတဲ့ဝဆင်းရဲဝသုံးမဆင်းရဲနဲ့လွတ်ပြီလေပြောရင်အတိတ်ပဲနော်ဘယ်ချဲ့တာချဲ့ပြောတာသစ္စာလေးဒီမင်းနဲ့အားဖြင့်လည်းပြီးပြီတဲ့လွတ်မြောက်နေပြီဝိကဲအဆုံးနဲ့ရောက်နေပြီ။ဘွားအဆုံးနဲ့ပဲရောက်နေပြီ။တဏ္ဍာအဆုံးနဲ့ပဲရောက်နေပြီ။ပြီးရင်ဖြင့်အေးတိုင်းကြီးကပြန့်လာတာတရားသွားပြီ။ဒီကိုကျန်တဲ့ယုတ်ကြီးဖြေးပြီးနဲ့ပျောက်သွား။အစားထိုးပျောက်ပျောက်သွားပြီ။နောက်အစားထိုးတဲ့ယုတ်ကလည်းဗုဒ္ဓတာဖြစ်နေတယ်တဲ့ဘာတတ်လဲ။နည်းလဲမလား။ဟောမုန်းလည်းကောင်းအကုန်ကြည်လင်းပြီးတော့အမှန်အားကြီးတဲ့ကုသိုလ်ဖြစ်နေပြီ။အဲ့တော့တမိုးကြီးတာကြီးကိုမသိတဲ့ခါကျတော့မဆောင်ရင်ဘူးလေမလုပ်ချင်ဘူးအဲဘာကြီးနှလုံးသွင်းလဲဆိုတော့တွင်တာကတတ်တော်ထင်းပြီးတော့အိမ်ကြောင်းထဲတယ်တာသမီကြောင်းထဲတယ်စီဝါကြောင်းထဲတယ်အဲ့ဒါတွေကရိုးနေပြီလေဝတ်သုံးမမှာဒါလဲရတာရိုးနေပြီအဲ့ဒါနှလုံးသွင်းပြီးတော့အချိန်ဖြုံးနေကြတော့ပြန်ရှင်ကြီးလိုက်ရင်မတ်ရမကြဘူးလားအရှက်မရှိရမကြဘူးလားအကြောင်းမရှိရမကြဘူးလားဟိရဥဒ္ဒဘတရားမရှိဘူးလို့ပြောတာဟိရဥဒ္ဒဘတရားမရှိတာဆက်လဲမဆက်ဘူးတန်တကျင်လဲရတာအမျိုးတရားတဲ့ဘေးလဲဆက်လဲမဆက်ကြောက်လဲမကြောက်ဘူးဘာပေါ့လဲဆိုတော့အတိနေလို့တဲ့ဘာဖြစ်လို့လဲဒီနေတာမိုက်တယ်ခေါ်တာပေါ့ဘယ်လိုခေါ်လဲနာရမနာနဲ့เนาะဒီတိုင်းဖြစ်နေတာလေဆိုတန်ဖို့မှမတည်တာဟုတ်ဒီလက်ဆိုတာကဘလုံးမရီထိုင်ကြည့်ကြတယ်ရုပ်ရှင်ကြီးပိုင်းဂိမ်းတွေဆော့ကြတယ်ဆိုတော့ပုံဆိုးမနေဘူးလားအရင်အောက်တန်းကြသွားပြီလေဘုံကံမကြီးပဲနဲ့အထက်မရောက်ဘူးဒါမှမဟုတ်ဇကိုင်းမြောက်ရောက်တော့ယောက်ျားကြီးပြောရတာကစိတ်မကောင်းတော့ကြားတာတန်ခါတော်များမိနစ်ကတသိန်းလောက်ရော့သွားတယ်လူထွက်သွားကြတယ်တဲ့ဆိုတာနှလုံးသွင်းတာလေကွာပါတာဘုံကံကြီးထည့်ပြီးတော့အာတင်းကြီးနဲ့ဖះကိုကြောပေးသွားပြီဗုဒ္ဓတန်မတွင်းတော့ဘူးဘုသုံးမလဲတာတွေဆက်လဲတာကြိုအားပေးပြီးတော့ညံ့ညံ့လိုက်တော့တကိုးချကြပြီးအယောင်နေမိန်မကုန်လားနောက်သူသူလောင်းတော့ဟာတွေးရပြန်တော့တာအဘူးဘက်တောင်းတာပဲလေတောင်းတော့အိမ်တော်သူချင်းတွေပေါက်လာတယ်ဒီဘက်ချင်းတွေပေါက်လာတယ်ဗျာမလာလူချင်းပေါ်တော့ဟာလူထွက်သွားရောဘုံကြသွားရောနှုံးသွင်းတာမသိစိတ်နဲ့ကြောင်းတာပဲဟာပေါ့လားသူဖုန်းတော်တွေရထားတာတမိုးအကြီးဆုံးနှလုံးသွင်းမှုရထားပါရဲ့ကံနဲ့မှာဖွဲ့ပြန်လဲမယ်ဆိုရင်လည်းရမကြဘူးလားသဘောရလားအမှန်တန်ကြီးမားတဲ့အင်အားတော်ရှူတိုင်းထုတ်တယ်မှာအမှန်တန်တမိုးကြီးတယ်လို့ဝန်တာထားတယ်။ညနေလှည့်လိုက်တန်တဲ့တိုင်းနဲ့အမှန်တန်ဆင်းရဲတဲ့ဝတ်သုံးပါးလည်းလွတ်ပြီသဘောရလားကိလေသာမလာတော့ရင်ကံလာသေးလားမပြီးနိုင်တာကြီးကလွတ်ပြီလေစဉ်းစားပါဘုရားတို့ရမတိတာပါလဲဆိုတော့သူကြက်များဟာတတ်မဲ့သေးသေးဖမ်းသွားခံတဲ့ကြက်တွေတဲ့ချင်းနဲ့ထဲကြရယ်။ရဲ့အတိရှိလား။ဘုရားတေမေဟောတိလား။မတိဘူး။အဲ့တော့ဒီအတိနေတာပဲ။အချင်းနဲ့မှတကောက်တော်မြင်တော့ဒေါသဖြစ်တယ်၊ဒါကဖြစ်တယ်အပြိုင်ဆိုင်ပဲ။အဲ့မှလည်းကျင်းမြောင်းတဲ့အမြင်နေနေပဲဒီတော့ဒီတိုင်းကဘုရားလဲနေတာလေ။အမောလာသူလည်းပဲအားလုံးကဇာတိဖြစ်ကြတဲ့ကတိမ်မင်းကြပြီတိမ်မင်းကြထားပြီလားဖြစ်မနေဘူးလားအားလုံးတိမ်မဆဲဆဲပဲလေတော့ကြတိမ်မဆဲဆဲဖြစ်တာအဲ့ဒါမှာတိမ်မင်းလူတာတောင်းတင်မတည့်မဲ့လမ်းကြောင်းဘုရားပေးထားပါတယ်နဲ့အိမ်ကိုပုံဖော်ပြီးတော့အိမ်နဲ့ပတ်သက်တဲ့အတွေ့အကြုံတွေးလိုက်ပူလိုက်တာသမီးတွေပူလိုက်ရှိပါတဲ့ပူလိုက်တဲ့ဟိုလောင်းပြီးတော့လေကြက်ချင်းတွေကကြက်တွေကြတော့မိုက်တယ်ပြောကြတယ်လေပြောကြရင်ဘယ်လိုပြောမလဲ
ဆရာကြီးကပြောတယ်လိမ့်ဆံမလို့မိတ်တာလို့ပြောလို့ရတယ်ဗျာခင်ဗျားတော့ဘလို့မိတ်တာလဲပြောရင်းနဲ့နာမည်ပြောင်းမိတ်တာပေါ့ဗျာတဲ့လူလို့အမိပြောင်းရင်မိတ်နေတာပဲပေါ့တဲ့တော့ပေါ်လာလားအခုအားလုံးကဒီကိုယ်တတောင်းကိုလည်းမေ့နေတာတော့ကြာတရားမှောင်လည်းမေ့မနေဘူးလားဘုသုံးမနဲ့ပြန်ကြည့်ပါတန်တအရှိကြီးမှန်တော့အခုယုံနံခန္ဓာဟောဘုရုံကြီးပေါ်လာလိုက်ဇွားရပါပေါ်တော့ဝိပါကကိုတဲ့တွေးကြတယ်ပေါ်ပေါ်နေတာကိုနောက်စိတ်ကအမောင်ဘုံတော့ဆက်တွေးကြတော့အကောင်ထင်းပြီးတွေးနေဘာဝက်လဲဒီလေသားကိုပြင်ပါလာလဲကာမညာမလာရင်ကာမတပန်ဇာတိကျင်းတယ်နေပြီလေဒါဆိုရင်ကျင်းတယ်တပတ်လဲအောင်မှာပဲလို့နားလည်ကြရမှာဟုတ်ပေါ့လားလဲခဲ့တဲ့အနှစ်ကာလလည်းများလာပြီပြန်မလာပြီတင်းချေပေါင်းအနန္တသင်္ချေပေါင်းများစွာနဲ့ချမ်းသာမှုတဲ့များစွာနဲ့ဆင်းရဲမှုတဲ့ပြန်မလာပြီသဘောလားသုမနာတွေကိုကြည့်ပါလူကနေပြီးတော့အခုသူဟာကိုကြည့်လိုက်တာ10ပန်းအခါတန်နေလေးမျိုးပြန်သွားလိုက်ပါအောင်ဒါနော်ဒီလိုမျိုးတရားမွန်တွေကကြည့်ပါဘေဝရရတဲ့မျက်စိနာနှာခေါင်းရှာကိုယ်စိတ်ကဲငါးသာတိုက်ပြီးရင်မနှောမှတွေးစံမပေါ်ဘူးလားဟောရမှာလိုင်းလေးဆွဲထားတာကြည့်လေအဲ့ချိန်ထိအောင်ကဘုရားဟန်တံမလည်းရှိပါတယ်ဘုရားဟန်တံလည်းပါလေပညာမလာသေးဘူးတဲ့အဲနောက်စိတ်ကတတိတရားညံ့တော့အမောင်ဖုံးထားတော့မှတက်တော်လို့ထင်တဲ့ဒိဋ္ဌိခေါ်တယ်နော်သူငါထင်တော့မာနအဲ့နဲ့ပတ်တယ်ပတ်တယ်လို့ဆက်ပြီးဆိုရင်ညမလာကံနေပြီးသွားတော့တာပဲတောက်လျှောက်သွားတော့တာနော်အရှိကိုအရှိတိုင်းမြင်လိုက်လဲဆိုရင်ကဲညံလာကံလာသေးလားဆက်လန်းရသည်လေအဲမသိခဲ့တော့သူတိတ်တယံတန့်ဖြစ်တာပြန်ကြည့်ကဲသူမနာတွေထားတယ်အောင်နော်တေကန်နီးမှာဒေသနှုံးဖြတ်တော့မိုးကြက်တော့ကိုမလောင်မနေဘူးလားကဲမနှောပေါ်တာကိုမတက်တဝါတူယူတာကိုအဲ့ဒီတော့မင်းငတ်တင်ငတ်ငါမယုံပါသေးဘူးမနေ့ကသွားရမှန်းနဲ့စိတ်မချတေးတော့မှတဲ့တေးသွားတာမှအောက်ဆုံးအပင်လေးဘုံသာဥပတိဘဝတဲ့တန်းတေးတေးသွားဖြစ်တယ်လေ။ Yeah ဘာလို့ဖြစ်ရလဲစဉ်းစားပေါ့။တွင်းနဲ့ဘာလို့တေးတေးဖြစ်ရတာလဲစဉ်းစားပေါ့။ဘုသုံးမကျင်နေတာနော်ဆိုရတော့ငါပြည်စီငါဥစ္စာဆိုမခွဲရင်မဲနဲ့အားစိတ်တဲ့အခါမှာနှလုံးကပူပူမလာဘူးလားနည်းနည်းမဟုတ်ဘူးနော်ဒီအပူရက်ကတွေးတဲ့ပြတ်ထွက်သွားတာဟုတ်ပါဘောလားအဲခုနစက်ပိုင်းစက်တပြန်ဖော်လိုက်နော်အဲပြန်သုံးတတ်အောင်ဒါကတော့အနှံ့ပြန်တဲ့တွေးတွေဟာတေကန်လေးဆိုတော့ပိုးလောင်တာဟုတ်အဲလောင်လို့ပေါ်လာတာအဆုတ်ကြီးသွားပိုးတယ်ပြန်လာတယ်မွန်ကြအတက်ချူကျန်နေပြီနော်တက်ပြီးသူနေအောင်ဝန်းကြသွားတယ်ဆိုတော့ပြည့်စည်နေပြီလေအဲ့မှာအတွေးဆက်တဲ့အခါကျတော့သူကငါတည်တော့မယ်လို့အရာပူတော်အောင်ဆက်တော့သူကပူမသွားဘူးလားလူတွေပူကြမ်းမသွားဘူးလားအကျော်ကြီးကအရန်တင်းမသွားဘူးလားအပူချိန်နဲ့ဖြားခေါ်တာပေါ့ပူတယ်ဆိုရင်မင်းတို့တွန်းကန်ကပေါ်လာတာတော့တေသောဝါရောကိုဝါရောတက်ကအဟုန်တက်လို့ခေါ်တာကိုအဲ့တော့အဲ့မှာပူရအခုရောအရင်ကြံတန်းတွန်းကန်တော့ခန္ဓာကိုယ်ရဲ့ဒီအောင်ကျော်ကြီးဖွဲ့စည်းပုံကလည်းပဲပိုက်ကုန်ဆက်ပြီးလို့ဖြစ်နေတာဘာလဲတူတာလဲဘောဒီတပြန်ဖော်လဲပါဦးပြောရင်တော့ပြောလိုက်တယ်ပုံနေပြန်ပြန်ပေါ်ရမယ်နော်တတိယတွန်းလိုက်တဲ့နည်းနဲ့တွေးရစီဒီကလုံးကိုပြန်နှံသွားတယ်တွေးကြောလိုက်ပြန်နှံနော်ပြီးရင်ဖြင့်ငါလို့ထင်တဲ့နည်းနဲ့ရမောင်ကုတ်ပြီတဲ့တော့ပေါ့လားမဖြစ်ချင်တာကိုဖြစ်တော့ဆိုအားမရင်တင်းမလာဘူးလားတင်းပြီတွားပေါ်လာပြီအောင်ကျော်နဲ့မကြည့်တွားတွေပေါ်လာပြီတဲ့တွေးလဲပူပြီဘုံကြမ်းတမ်းမလာဘူးလားဟုတ်တယ်နဲ့လေလားအဲ့မှာအမှုကြီးနဲ့ဖြေရတအားများလားတို့သွေးပေါင်ချင်တဲ့အခါဒဲလေးကိုအဝေးလေးမပတ်ရဘူးလားလေးအိတ်ကလေးပတ်နှစ်လို့ရှင်တင်းမလာဘူးလားအဲ့လိုဒိဋ္ဌိကျိုးချီတယ်လို့ခေါ်တယ်ဒိဋ္ဌိကျို
တော့တတ္တဝါထဲထင်းပြီးတော့အားကောင်းလို့တင်းလာတာဟုတ်အဲတင်းတဲ့ချိန်မှာအဘူရကပါမလာဘူးလားတော့အဘူရင်ဖီးရတာမြာရုပ်တွေကြမ်းလွန်းအားကြီးလာတာနည်းနည်းမဟုတ်ဘူးမျက်နှာတစ်ခါမှာရုပ်ဘက်ကကလေး9000ဆိုစိတ်ကတသိန်းကျော်အရင်ပြောင်းလဲသွားတာဒါပေါ့လားတို့ဥပ္ပုဒ္ဓါပြုလိမ့်မယ်တို့လေ့လာကြည့်လိုက်တော့မြေမုံလေးတွေကိုတို့ဆွဖြစ်အောင်ရေနဲ့ဖြိုရတယ်ပြုရတယ်နော်ပြီးတော့မှတခါတော့စီးပိုင်ရောင်းတို့ပြောပြီးတော့မှဆက်ထဲထဲကြည့်ရသေးတာထွက်လာတာကအရန်စီးပြီးခဲနေပြီပေါ့နော်အဲ့ဒါတခါပုံထဲမှာလည်းဖြစ်ရသေးတာပြီးတော့နေလန်းရသေးတာဘာလို့လဲဆိုတော့ဓာတ်အခင်းနဲ့ဒီယောစီအာဘောဆိုရေနဲ့ဖြိုရတာပရိသတ်ကိုခိုင်းလို့ရပထမချက်မှတ်ပထမကိုပြောရတော့ဒါကဖိတာကြိတ်တယ်ဆိုတာဝါရောဒပြင်းတယ်ခေါ်တယ်ဗာလဲဝါရောဒပြင်းတယ်ဒါကနေလန်းတာတေဇောဒပြင်းတယ်ခေါ်တယ်နေလန်းတာဗာလဲနေဇောတေဇောဝါရောများများပဲနော်ပြီးရင်ဖြင့်မိဖုတ်တော်တဲ့တေဇောတက်ကောဝါရောတော်များပြီတအားဖုတ်တာဖွင့်နေပူကြမ်းတမ်းပြီးကြက်မလာဘူးလားမိလွန်သွားရင်တော့ဥက္ကလားခါချော်ဖြစ်သွားတာမင်းတို့တောင်ချောကဖြစ်သွားတာအဲ့လိုပဲဗာပေါ့လားအားဆိုင်ပြီးတင်းတင်းနေရအချိန်လွန်သွားပြီတဲ့အဲ့ချိန်မှာသူရရက်သွားတာဗာပေါ့လားသူရရက်သွားသူကပုံပြပေါ့နော်ရက်သွားတာဘုံလို့မတည်ခင်မှာဖြစ်တာကတဏှာဥပါဒံဒီပါလေဒါမှဘောကဘောကပြောင်းပြီတဲ့သူဟောက်တောင်းတာသူလိုက်တဲ့တောင်းပူကောင်းမနော်ဒီပုံလေးပြန်ဆက်ဆက်ကြည့်နော်တင်ပြီးတော့ဆက်ရတယ်ဆက်ရတယ်အဲတော့ကြမ်းတမ်းတဲ့ယူကဒီကအရှင်အဟုန်ပြင်းပြီနဲ့သူကကမ္မဘဝဆိုတာအရှင်ကအပူရအဟုန်ဖြစ်တော့ကြမ်းတမ်းတော့မသေးခင်မှာသူကဘဝပြောင်းနေတယ်တန်းတဲ့သူကပေါ့ကြမ်းတမ်းတာနော်အဲ့အချိန်မှာတည်တော့ကြောင်တဲ့ဒီအရှင်အဟုန်တိုင်းသွားတာဘာပေါ့လဲတို့ဒီခေတ်တော့ပြောလို့ကောင်းတယ်ဟန်းဖုံးတဲ့ဒီဘိုင်ဘာတွေမက်ဆေ့ချ်ပို့လို့မရဘူးလားလိုင်းမတူရောက်ပါမလားအဲ့လိုပဲလေသာတန်းကဲတို့အရင်ကြမ်းတမ်းနေချိန်မှာတည်ပါရောဘွားကနေသာဥပတ်အခိုင်မှာတနေ့လေးမြို့သားရတယ်တနေ့လေးမြို့သွားလိုက်နော်ဥပတ်ဒီဆိုတဲ့ကားချားမဟုတ်ဘူးဥပတ်ခြေပင်တို့ဒီခဏငယ်ရှိတယ်ဖြတ်ခနဲ့မြည်တော့ဥပတ်အခိုင်ကလေးမှာပဲတဲ့ဥပတ်ကထည့်ရပြန်တော့ဖြတ်ကနေပေါ်ချုပ်ရင်ဥပတ်ထည့်ရင်တွန်းကြတော့ရှိတယ်တဲ့နော်အဲဥပတ်ခိုင်ကလေးမှာအင်္ဂါဆုံးဘွားကနေသွားပေါ်တာတဲ့အဲတော့သူကတန်းပုံဖြစ်နေရကြောင်းမလို့ဒီအချိန်တိုင်းဥပတ်ဒီဘွားအောက်မှာတန်းသွားဖြစ်ရတာလို့မှတ်ချက်အဲတော့တွင်းတွင်းနဲ့နှလုံးပူလာယူပြီးအရန်ကြမ်းတမ်းယူမွကြလာလို့ရှိရင်ဘွားအရန်ကြမ်းသွားပြီလို့မှတ်တော့ကိုသားမမြင်တာဒိတ်တကအရန်ညံ့သွားပြီဟုတ်ပေါ့လားအဲ့အရှင်ဟုံကြောင့်မလို့တကိုးကြပြီးတော့အသုံးသွေးလေးရက်သွားရောအရှင်ဟုံတိုင်းပဲအောက်ဆုံးတန်းလေးသွားဖြစ်ရတာဘာပေါ့မလားဒါတန်းကလက်ဖြစ်တဲ့ခါပြန်ကြည့်တော့ငါရှင်တို့ရေဖះမှာတော်မူလိုက်တယ်ဒီတင်ငန်းကိုခုနှစ်ပြည့်မှဖွဲ့ရန်ချရမယ်ဝေဖန်ရမယ်လို့ပါလိုက်တော့အဲ့အဲ့လိုကြံကြဖះမှာပေါ်မသွားဘူးလားမနမဘုရားပုံအောင်ပြုတော့ကဲနှုတ်အေးမသွားဘူးလားတန်းမှလည်းဒွား6ပါပဲလေရှားသားမပါတာထားလိုက်နော်အဲ့မှာနှလုံးအေးပြီးကြည်လင်သွားတော့ဟာဒိတ်တို့ပြောင်းတာပဲတဲ့ဘေးရကြည့်တော့တန်းမယ်ဟုတ်ပေါ့လားအရှင်ကိုပြောင်းပါပြီအေးသွားပြီခုနှစ်ပြည့်တည်းကဘုရားကြည်ရဲ့စိတ်နဲ့ပြေတော့ကြောင်းတဲ့နှလုံးအေးအလောင်းနေသွားတော့ရောရှည်ရလက်ဖြစ်သွားတာတုတ္တိတန်တော်ဖြစ်တယ်ဟုတ်ပါမလားအမေနှလုံးသွင်းတဲ့အတွင်းနဲ့ဘွားပြောင်းမလို့လားကျိတ်တယ်လားမြင်အခုကိုယ့်ကိုပြန်စစ်ဘလို့စက်ပြန်ရှာလေဘယ်အချိန်နဲ့ဘုရားတွေပြောင်းထားလို့ရအောင်ရှာကိုယ့်ကအမြဲတမ်းဘယ်ဘွားလဲဆိုတော့ရှာမတည်ခင်ကဘွားပြောင်းနေတာနားလည်မလားရှာတဲ့အခါမှာခံစားကြည့်ရမှာကဒီမျက်နှာတွေကိုခံစားကြည့်ရတယ်မျက်နှာကြောတွေပုံစံဘယ်ပုံစံဖြစ်နေတာလဲကျက်နေသူလားဝနဲ့ဒူရလာနဲ့နဲ့ဒူရလာဘာနဲ့ဒူရကိုပြခံစားကြည့်ရတာတွင်းနေနေနှလုံးပေါ်တော့အပြပြောင်းနေတော့ခံစားကြည့်ရတာနားလည်မလားမိစိခဏမှိတ်လိုက်ခြင်း
မျက်မှောင်ဉာဏ်လုံးတိုင်းမှာရှိတဲ့ကြွတားအောင်ကြိုးတွေမျက်မှောင်ကုတ်ထားတဲ့အနေထားတွေဘယ်လောက်တင်းနေတယ်လဲဘယ်လောက်ဖွယ်လဲခံစားကြည့်နောက်တော့မေးတဝိုက်တွေမှာလည်းနှုတ်သီးလိုဖြစ်အောင်ကြမ်းတမ်းတာရှိမရှိခံစားကြည့်အချိုးကြရင်ကြိုးတွေပခုံးကြိုးတွေပေါင်မီးစုံကြိုးတွေစိုးသားပတ်တဲ့အကြိုးတွေခံစားကြည့်ပါဘလို့အပြောင်းလဲတယ်လဲခံစားကြည့်ပါဘာပုံနဲ့တူတယ်လို့ခံစားကြည့်ပေါ်ပါလေတွေ့ခဲ့တဲ့တတိကြောင့်မလို့နော်ရုပ်တွေပြောင်းလဲနေတာတဲ့ဘဝပုံပြောင်းနေပါလေတော့ခံစားကြည့်ပါဘယ်ဘဝဖြစ်နေတယ်လဲဘယ်ဘဝနဲ့ဆက်ဆံနေတယ်လဲလို့ခံစားကြည့်ပါတော့ရအပူချိန်ကလည်းဘလောက်ထိရှိနေတယ်လဲအေးရောအေးရလားမအေးရင်နှက်ဖြစ်စရာအကြောင်းမရှိဘူးလုံးရဲ့အေးတဲ့ကတ္တအောင်ရောရဲ့အတင်းရောပြဏာပုံတန်းအနေထားတွေကိုခံစားယူရှာကြည့်ပါအဲဒါရှာတတ်တယ်ဆိုရင်ဒါကိုယောဂီနဲ့အချိန်နဲ့ကောင်းလာပါပဲဒီစီမေးပြတိရှာခံစားကြည့်ပါမျက်လုံးတော့ဝက်မျက်ခုံးတော့ဝက်ကြက်သားအောင်ကြိုးကြီးဘလောက်တင်းတယ်လဲနောက်တစ်ခါပါးစပ်တော့ဝက်နှုံးတပိုက်မေးကြီးကဘလောက်ပုံမှန်ပြောင်းနေတယ်လဲမြောင်းနဲ့တူတာလားခွေးနဲ့တူသလားဘလောက်ပုံဖြစ်တာလဲခံစားကြည့်အချိုးကြပကုံးကြောရင်ကြောရင်အောက်ပိုင်းမိစုံပေါင်းကြောရင်ဘယ်လိုပုံစံပြောင်းနေတယ်လဲနှလုံးကဘယ်လောက်ပူလောင်နေတယ်လဲတသားအောင်ကြောရင်ဘယ်လောက်ထိတင်းတယ်လဲကြောတယ်လဲဒါခံစားကြည့်ရတယ်အကောင်းအနေထားမရသေးဘူးဆိုရင်ပြန်ရလိမ့်မယ်လေဒီထဲမထားရဘူးပင်တဲ့အခါအမှန်တန်ဉာဏ်လိုပါလေ။ဘုနေတိအကုန်တန်လန်းထားခဲ့ရမယ်လို့အလဆာကိလေသာကိုလည်းပယ်ရပါတယ်။တိရင်တရားကမ္မထံနဲ့ပယ်ရတယ်။အင်္ဂိသဇီဝကိစ္စကိုဖြတ်ပလိုက်ပါ။တရားရောင်နဲ့ဆက်နေတာကိုဖြတ်ပြရတယ်။အမှန်အိမ်ရှိနေတယ်သားရှိတယ်တမီးရှိတယ်မီးရှိတယ်တင်သားရှိတယ်ခင်မုန်းတယ်ခင်မမရှိတယ်ဈေးပါရှိတယ်စတဲ့ပြင်အရှိတယ်အပြတ်ဖဲနဲ့ဒီအကျော်မရောဘူးဘုံတော်ပြောင်းနိုင်ဘူးဘွားပြောင်းလို့မရဘူးအနုတ္တိယဆိုတာအစင်နဲ့အနုက္ခအစင်လို့ပြောတာလေဗျာတိမ်မွေစွာနဲ့တဲ့ဆက်ထားတာတရောင်ရောင်ရှိတယ်ထင်နေတာတဲ့။ငါရှိနေတဲ့ငါမှာတိမ်မွေရှိတယ်၊တားရှိတယ်၊မြီးရှိတယ်။ခေမွန်နဲ့ကောင်းမှရှိတယ်၊စီပါရှိတယ်၊အိမ်ရှိတယ်၊အိုးရှိတယ်။ထင်ထားပြီးကာလဆက်တဲ့အငွေ့တဲ့အရှင်ဟာရှိနေတယ်တော့မကြတာပါ။ပြောင်းလို့မရတာပါ။ပရမအဲ့အလတ်စားကိလေသာကိုတင်းတရားနဲ့ဖြတ်ပြေကုနေတရားအကုန်တန်လန်ထားခဲ့ရမှာပါအိမ်ပုံလဲပေါ်ဖြတ်ပလိုက်ပါအိမ်ရှိတာလဲမရှိဘူးဖယ်ပြပါခင်မုန်းနဲ့ခင်မမရှိတာလဲဖယ်ပြပါဒီကနေ့မှရှိတော့လဲမရှိသလိုပါပဲအတွားမှုမှသိပြပါသားရှိတဲ့တာကိုဖယ်ပေးပါ။တမီးရှိတဲ့တမီးကိုဖယ်ပေးပါ။အမြင်မားကိုဖယ်ခိုင်းတာနော်။မြင်းရှိတဲ့မြို့အမြင်မားဖယ်ပေးပါ။ပုံလေးပေါ်လိုက်။တတော်မှမှန်တည်ပါ။မရှိတဲ့ကဲ့သို့ဖယ်ပေးပါ။မိရေမြင့်တည်းရှိတဲ့ဖယ်ပေးပါ။အဲကားရှိတဲ့ကားကိုဖယ်ပေးပါ။ပုံပေါ်ပါ။တတော်မှအမြင်မားကိုဖယ်ခိုင်းတာပါ။ဉာဏ်နဲ့ကြည့်ပြပါ
ေရင်ဝေးလေးရှိလဲဖဲပြပါဦးအထဲဝေးအထဲလေးအဲ့ကတော့ဂရင်းချနောင်းဆောင်ရှိတာလဲဖဲပြပါဦးဝက်စားရှိတာလဲဖဲပြပါဦးအထဲမားရေတဲ့အမြဲမကိလေသာဖဲခိုင်းတာပါအဆုံးကိုယ့်လည်းကိုယ့်ရှိပဲကြံတော့မယ်လုံးဒီကိုယ်တော်ကြီးကလည်းသိရှက်စရာကြီးပါပဲမตายရဒီတိုင်းပဲရှိပါပါအင်းပုတ်ပွားပြီးတော့အနုပြည့်စီမှာပါပဲအယိုးတွေပဲကြာအယိုးကအစစ်တေပြုတ်မျောတာလမ်းဆုံးမယ်အကုန်ထားခဲ့ရမှာပဲအဲရှူစေထုတ်စေပဲကြာမှာတော့ဟဲ့အသေးဆုံးအချိန်နဲ့ပုံမှန်အနုဇာကိလေသာဖျားရတော့မယ်တော်ကတိတ်ဆိတ်နေပါလေဖះပြတဲ့ဉာဏ်နဲ့ကြည့်လိုက်တော့အပြေမှန်ထုတ်လိုက်တော့ခမည်းမျက်နှာပါကိုယ်လုံးပါလက်ပါစီပါမပြောတော့ပါဘူးတော်ကတိတ်ဆိတ်နေပါလေစိတ်တုံးနေပါလေရဲနေတဲ့တောင်းခွေမရေတန်းကြသလိုအချိန်နဲ့ရှင်မရှူစဲမှာပဲပြည့်စုံနေတယ်ထောက်ဆဲမှာတည်းနေပြည့်စုံနေပါလေရေမှာစာရေးတကယ်တို့လည်းဟုတ်ပါတယ်ရှေ့မှာမရှိတော့မလည်းမရှိတည်းရေနဲ့ပြည့်စုံရင်ကုန်ဆုံးရင်မရှိပါတယ်အခုရောရင်ရောရောလာပါလိမ့်မယ်အေးတဲ့ပြန်လာပါလိမ့်မယ်ညမောင်ရောရေမီရောရေလည်းရောလာပါလိမ့်မယ်ဘာပြောပါအောင်ပဲရမိစုံပိုင်းတင်းကြတင်းနေရာရေရော့လာပါလိမ့်မယ်ပေါင်စောမိစုံစောရေလည်းရော့လာပါလိမ့်မယ်ဘဝပြောင်းနေသည်ဉာဏ်နဲ့ပြရပါလေနောက်တရားရှိတရားကျေစုတူတာတဏ္ဍပါရဘဝကျန်တဲ့တဲ့ဘဝပုံရိပ်ကိုဉာဏ်လဲတာနဲ့တဲ့အကုန်ပြောက်ပြီးတော့နှူးညံပြီးပါဗြဟ္မာကဲသူတဲ့ပေါ်ပါလေဒီဒိဋ္ဌိကူကကြည်လင်းသွားပြောင်းလဲနိုင်ပါလေဒီကကာလမရတိနဲ့အဆုံးတတ်တာလုံးတွင်ဒီအေးတဲ့ပြန့်သွားတာပါခံစားလို့ရပါလေသိစိတ်ချင်းထိတ်တော့ခြင်းငြင်းအေးရင်းကိုခံစားရပါတယ်။လုံးပင်းလို့ရပါတယ်။တတ်တော်မှာပါပါဘူး။အရှိဘုရှိတန်ကာဏတို့လည်းဝေယဓမ္မသင်္ခါရပွားနေစေမှာအေးတဲ့နှလုံးသွေးရစဉ်ပြန့်သွားပါပြီ။သူရဲ့ကြည်လင်လာပါလေ။ကာလသုံးမလွတ်သောကြောင့်ရှေ့အတွက်တွေးတဲ့အတွေ့လည်းမရှိတော့ဘူး။မြန်မောင်ကျော်ကြီးရောလာတယ်။စကားပဲတကားအသုံးချတဲ့မိနှုတ်အောင်ကျော်ကြီးရောလာတယ်။အားစိတ်တာဘုဒ္ဓရင်ရောပခုံရောရောလာပါလေ။အပိုင်မိဆုံးကျော်ကြီးပေါ့ကျော်တဲ့အချိုးကြရော့လာပါလိမ့်မယ်။ဘွားပြောင်းနေပါပြီ။ရှေ့ကိုမဆက်ပါဘူး။ပြီးဆုံးရင်ကုန်ဆုံးရင်ဘွားအဆုံးတန်တရာအဆုံးဝက်ကအဆုံး
ยาวนี่บาบีลงทุนนี่บาบีเราก็ตีกันสิ่งก็ชาติหนอเราก็ตีกันมาเป็นคิดอะไรไม่คิดเด็กเกิดดูเด็กเกิดได้ชื่อเสียถูกเสียนี่ได้มาขณะยะสงฆ์พระสงฆ์ไม่ชินิบาเลยวุกะสงฆ์ชินิบาเลยตัณณะสงฆ์ชินิบาเลยชีวะชีแต่เนื้อลงด้วยนาบาอภูมิบาบาอุลูกจันทร์นาบาบาอุไม่ชีดาวไม่ชีบาวเด็กเกศีอะวุกะสงฆ์ตันตระโซบวะโซเชียโซเนี่ยต้องเป็นนิรันดร์เพียบไปเลยตัดวามาป่าบ่าวสักการะไม่เป็นในยาบ่าวพิโสยิ่งกงสุยิ่งวิญญาณเดมาติงคาเราต้องเป็นนิรันดร์บ่าวกุญแจจูบยาอีได้เปลี่ยนได้บ่าวต้องเป็นจูบอีละบ่าวเลยယုတ်ဒီလက်တဲ့စာထုတ်ကြည့်လင်လာတယ်တက်ရှင်လုံးလည်းရော့လာတယ်မျက်နှာမှာဖွယ်ကြည့်ထားတဲ့မျက်လုံးတွေကရှိတဲ့အကျော်လည်းရော့စကားပဒစာအသုံးချတဲ့အကျော်ကြီးလည်းရော့တယ်ရင်ကြောပခုံးကြောရော့တယ်အပိုင်မီးစုံကြောပေါင်းကြောအကုန်ရော့လာပါတယ်လုံးတနာကတော့တကယ်အရှိကိုအရှိတိုင်းပဲတွင်တာပါဝါအဆုံးဝိကေအဆုံးတဏ္ဍာအဆုံးလုံးတွင်နေတာပါဘောရဓမ္မသင်္ခါရထောင်ကျင်တိတ်ဆိတ်နေပါလေစိတ်တုံးနေပါလေဘုရားနာမလည်းကြောစရာစကားမရှိတကယ်ရှိရတော့ဘဝအဆုံးဝိကေအဆုံးတန္တရာအဆုံးနောက်ဆုံးဘုရားမိန်တော်မူတဲ့စကားတော့ဝရဓမ္မသင်္ခါရပဲရှိပါလေThank you.
ဒီလိုမျိုးလုံးဖွင့်ရမယ်တဝန်ကျင်ခံစားကြည့်ပါဦးအလုံးမဖြစ်နိုင်ပါလေတိတ်ဆိတ်တယ်လို့မခံစားရဘူးလားကုသန္တမှာလည်းပြောတဲ့စကားတွေရှိသေးလားဟောဒီဒီချိန်မှာဘုန်းတို့မျက်စီကိုဖယ်ထားတဲ့နန္ဒတရားဖယ်တဲ့ကိုမှကဗာမီနဲ့တူတာလေဘနမတန်နဲ့လို့ပေါ်တာကိုအញ្ញံကဥထပြီတဲ့တတ်သွားယူသေးလားကာလသမလို့လေအရှိကိုအရှိတဲ့အဆုံးတတ်တယ်မြင်နေရင်တဲ့ဝိကဲ့အဆုံးဘာခေါ်လဲဣလိတာမလာတော့ကမ္မဝလာသေးလားဒီမျိုးစေဒီဝိကဲ့အဆုံးနှလုံးသွင်းတဲ့ပါမနေပြီပါနေပြီနော်ဒါကတန္တရာနဲ့မတိတာအစားဒီတော့အဆုံးတန္တရာအဆုံးနဲ့ရောက်နေပါပြီဟောသုံးပါလွတ်ပြီလို့ယူဝန်တာရမယ်ဖျားမင်းနောက်တဲ့ဝရဓမ္မသင်္ခါရအပ္ပမာဒိနဓမ္မတုဒ္ဓအဲဘယ်ကသွားဝိဒိလေတာမလားတော့ဘူးနော်အရှိကိုရှိတဲ့ကြီးတဲ့အခါကျတော့ဟာဝိကထွက်ပြီထွက်နေပြီနောက်ဗုဒ္ဓတည်းလည်းဂိမ်းပါပြီလို့ဝန္တာကြဗတ္တဂိမ်းတယ်လေအမြင်ကုဏ္ဏကဥဏ္ဏအောင်ကြီးလည်းပြောင်းလဲမလာဘူးလားအဲဆိုသူအစကလေးချင်းတွေးလေတော့ပြန်ကြည့်အောင်နော်အမှန်တမ်းမြန်တာပါတဲ့သင်ချင်းပြောတာမှနှီးသေးတယ်တဲ့ဒီနဲ့ပြားတွေကအဘူရပါတဲ့တွေးတယ်လို့ခတ်တာနော်ဒါတိုင်ပြီးတာအေးပြီးတာတွေးတယ်ကိုအနဲ့မှာဘယ်လိုနေရာဖြစ်ဖြစ်အမှန်တော့ဒါပုံစံပြပြလာပြောတာပါတဲ့ပျက်စီးနေတဲ့ရုပ်တွေအဘူတွေကိုအေးတဲ့ကအဘူရတဲ့အေးတဲ့စားထိုးပခဲ့ရတာနော်တကယ်လို့အနဲ့နေရာမလက်အားလို့ပူလောင်တဲ့ရုပ်တွေထဲမှာအေးတဲ့တွေရုပ်တွေစားထိုးပြီးတော့ပြန်လာတာပေါ့နော်အဲ့မှာပြန်ဖို့တော့ဒီဘက်ညာဘက်အပေါ်ကနေအောက်ကိုဆင်းနေ။ရအဆုတ်ကိုဖြတ်တမ်းပြီးတော့အေးတဲ့ကိုပြန်ပြီးတော့လဲတာပါလို့ပတ်ထားပါ။လိုလိုလေးအရာစကားနဲ့ဆိုရင်အပူစားဆုံးခဲ့တယ်။အေးတဲ့ဖြစ်သွားတယ်။ပြန်လဲလာတဲ့တစ်ခါပြန်ပြီးတော့လည်းခံပြန်ဝင်လာတဲ့။ဟိုတဲ့ခါမှာအေးတဲ့ကိုပြန်ပို့ပေးရတာ။ဒီလိုလုံးကလို့အပူလေးလဲပေးတာပါပဲ။ကိုင်းအင်ဂျင်လိုပဲပေါ့။ရင်ဘူတော်ရေရဖျက်ပြီးတော့ရေတိုင်ကလေးမှာအေးတဲ့ပြပြမသွားဘူးလားအဲ့လိုလုပ်ကြတာလေအဲ့မှာဘုန်းတို့ကြည့်တော့တာတခုချင်းပြတာအမနာမြန်နာတဲ့ဒီပါအဆိုးရှင်လေးတွေကအပြစ်ဖွင့်လုပ်ပေးရတာစာစုံကြည့်ကြည့်နော်သိပ္ပံလောကလည်းပဲတဲတဲ့ထုတ်တိုင်းမှန်မှန်တည်အောင်တူလဲပြကြပါလေတို့တရားထိုင်ရင်တရားတိထားရမယ်အတိခံထားရမယ်နော်ဆက်ဆက်နေရမယ်ရင်းနေတဲ့နေမင်းနဲ့ပူရာကအဆုတ်ကိုပူတယ်အေးတာတကလို့အနှပ်ပူတယ်နောက်ကတော့ဖိလိုက်လို့ရှိရင်လည်းဖြစ်သွားတာနောက်ဝင်သွားပြရင်ဒီကအပူဓာတ်ကအေးတဲ့ရင်လိုက်တယ်လေကြည့်ခင်းနေခင်းနေသွားတာတဲ့တွေ့တယ်နော်ပုံလေးကြည့်လိုက်နော်အနာမြနာမုံလို့ရပြီနော်တွေ့တယ်တွေ့တဲ့ဟာဘာတွေ့တွေ့အစိတ်ပြန်လို့သိမြန်တာပဲလို့ဖတ်ကြရမယ်ဘာပေါ့လဲဆိုဝေကန်ပူတဲ့နေလိုက်ရတာပုံကများပြောတာကိုတွေ့ဘူးတယ်ကြားဘူးတယ်ဘုန်းရဲ့တဲ့ဒီမပေါက်တာကတော့ခြေတော်ကလေးပေါက်တာပဲမျိုးလုံးပွတ်မျိုးလုံးကလင်းကလေးဖြစ်သွားတာတဲ့မြို့ပွတ်လို့ဖြစ်သွားတာတဲ့ပြီးပြာသွားတာတဲ့တအားမြန်တဲ့အစိတ်ကဒီကုလုံးပြန့်နေတာဟုတ်ဘာပေါ့လဲအဲ့လိုပဲဘာပေါ့လဲအအောင်ရိုးနေတဲ့ဆက်တော့လျှက်စစ်လို့ဖြစ်နေတာဟုတ်အဲ့တွေးတဲ့ခါမှာမကျေမနအားမရတဲ့တွေးလိုက်တဲ့တိုင်လည်းဒီကုလုံးတက်ပြူသွားပြီဘာပေါ့လဲဆက်ပဲဆက်သားပြန်သွားအောင်နော်ဒါပိတ်လိုက်တော့အထင်ပြန်ပြောမယ်နော်ဒီမှာမှီတဲ့စိတ်ကအအောင်ရိုးဆွဲပြီး
ကနှလုံးသွင်းတဲ့အခါမှာပူစရာဖြစ်သွားတယ်ဒီပိုင်းနဲ့ဒါပေမဲ့ကာလဆက်ရင်ကလည်းပူပါပြီ။ငါမှရှိတဲ့ထင်တယ်ကိုပူနေပြီ။အိမ်ရှိနေတယ်။နောက်သားသမီးတွေရှိနေတယ်။စီပါရှိနေတယ်တွေးတဲ့ကွာဒီမှာအေးမလားပူမလား။ကာလဆက်တယ်ကွာပူရတာလေ။ဆိုတော့စိတ်နဲ့အစင်မမပြေတာ။တကယ်အရှိကအာယုံမဏ္ဍများဖြစ်ပြပဲဝေရတယ်မှာသင်္ခါရပဲရှိတယ်။အာယုံမဏ္ဍများလာတဲ့များသည်တခြားလဲခန္ဓာ၅ပါးလား။အေးဝေရတယ်မှာသင်္ခါရအချိန်နဲ့မြအဆုံးသတ်တာပဲရှိနေတာလေကာလလွတ်တာဘဝအဆုံးရှိနေတာအဲ့ဒါကိုကြောရင်အကုန်အပူကြီးတာမှတ်လိုက်တော့ဒါမှလို့နေမွေးတဲ့ကွာဟကျက်သူမြင်တဲ့ဒေါသအငွေရှိတယ်တဲ့ဒေါသအငွေလေးရှိတယ်တဲ့အဘိဓါတောမတ္တတလို့ခေါ်တယ်ဘယ်လိုခေါ်လဲကာလဆိုင်ရှိနေကုန်ပြီဒါမှလို့ဒေါသအငွေအကျွင်းမဲ့ကုန်တာကကာလလုံးကပြတ်လို့ဝေရတယ်မှာဆုံးသွားတယ်ရဟန္တာကြမှာကုံနာလို့စာရမှာပါတယ်။ဟုတ်ပါမလား။အဲ့တော့ကာလသုံးပါးဆက်တယ်။အနက်ရှိနေတဲ့ရောင်ရောအိုးရိအိမ်နေရှိနေတဲ့ရောင်ရောစီးပွားတာသမီရှိနေတဲ့ရောင်ဆိုတဲ့ကွာမှန်လားမှားလား။အဲ့ဒါရှိဒီအကျော်မကြဘူးလေ။ဘာလို့ပြောင်းလို့မရဘူး။ဟုတ်ပါတယ်လား။နားလည်တယ်နော်။အဲ့တော့ပြောင်းကြည့်ရင်ဒီမနှုံးသွင်းကိုပြောင်းမလဲရတာပါတဲ့။ဟုတ်ပါတယ်လား။နှုံးသွင်းတဲ့နေရာမှာအရှိရှိသွင်းကြည့်အေးတဲ့ပေါ်မသွားဘူးလား။အဲပေါ်ရင်ပါသွားပြီလေသူ့ဘဝနဲ့တရားတစ်စင်းတစ်စင်းပြန်ကြည့်နော်ရုပ်ကြောင့်ပူတဲ့သဘောတရားပြည့်စည်တာကြပြန်လာတယ်ပြီးအဆုတ်ကိုသွားပြီးဖြတ်ပြီးတော့ပူဆုံးလာတာအလုံးလုံးပေးရတာနော်များပူရင်များလှုပ်ပေးရတယ်ပြီးပြီးအင်းမိသားတိုင်မိသားတွေကိုပြန်သွားပြီးတော့အနှံ့သွားအဲ့တော့ဒီညနေပြီးတော့ဘုံတော့ကလုံးပို့တဲ့နေရာမှာအေးတဲ့ကိုများထည့်ပေးရင်ရုပ်ရဲ့အပူချိန်ကြမသွားဘူးလားအီလင်းလာတာပေါ့ဒါမှဟော်မုန်းတွေကောင်းလာတာပေါ့တို့သကိုင်းမိကဆရာဖျားကြီးဆွေးနေတယ်ဆရာဖျားကြီးလေသူများစိတ်ကြံတည်တာအကြောင်းတည်တာပေါ့ဟုတ်ပေါ့လားဒီလာရဲ့တမာရီရဲ့ပြင်ရဲ့ဉာဏ်လုံးတွေ့နေတာဘူးအေးတယ်များဟော်မုန်းတွေကောင်းမလာဘူးလားဟိုရေးခက်ဆက်လို့တကလုံးကြည်လည်မလာဘူးလားအားကောင်းတာအဲ့တော့သူ့မိတဲ့စိတ်ကလည်းပူပြီးအားကောင်းမလာဘူးလားအပြန်လန်ပေါ်တခဲရအေးပြီးအားကောင်းရင်မိပုံမလဲဘူးလားအဲ့ဒီလေအားကောင်းတော့အစိတ်ကြံတည်တော်တာပေါ့တော့ပေါ့လားဒါမြင်ဘုန်းတို့အရှိကိုအရှိနဲ့တွင်တာအကောင်းဆုံးပဲတဲ့ဝေရဓမ္မသင်္ခါရအပ္ပမဒေနဓမ္မတိတအေးတယ်ပြန်ရုပ်ဒီကုန်ပြောင်းလဲသွားတာပါလို့ဖတ်ရမယ်နားလည်မလားအဲ့ချိန်မှာသစ္စာလေးချက်တွေနဲ့လည်းပြီးသွားပြီဟုတ်လားဘုသောမှာလည်းလုပ်ပြီးနားလည်တယ်နော်တဏ္ဍာနဲ့ဖက်ပြီးဝိကအဆုံးနဲ့ရောက်ပြီနော်ဒုက္ခအဆုံးနဲ့ရောက်မနေဘူးလားဘုဒ္ဓတရားလည်းကြည်မနေဘူးလားတမောမကြည့်ဘူးလားတကယ်ကိုအားကောင်းတဲ့ဘောပြောင်းနေတာပါတဲ့တကူကြည့်တာပါအဲ့ဒါပင်ပမနဲ့ကဆင်မှန်းကြပန်းထမ်းရပိုးရလို့လားညာနဲ့ပြေဝင်နေပဲလေအမှန်အရသာရှိတာအဲ့ဒါနဲ့မနေသေးဘူးလားတံမိုးရှိမှမသိတော့အပူတွေထဲ့တာဘူးပေါင်တွေးမှတော့ပြည့်စည်ပေါ့သဘောရလားနားလည်ပါလေနော်အမေနှလုံးသွင်းတာကကိုယောဂီတွေဘာကြောင့်များတရားမမြင်တယ်လေမိတော့တဲ့တံမိုးမသိလို့လို့ပြောရမယ်ဘာကြောင့်နော်ဒါမလို့ဝိသခာကြောင့်ဝိသခာတထေကြီးအနာဂဉ္ဇံဆိုချာမှုဘူးဒီတောင့်တနေရှိရင်တဲ့အပူလာမှာပဲလေဟုတ်လားဒါအတွက်ဘုံဟောတတ်တော်ထင်တောင့်တနေရှိဘာလို့ပြရမှာလို့ဖြစ်မလာတာကြီးပူမလာဘူးလားအမိလေးမိလေးအတွက်တွေ့လဲပူစရာပေါ်လာတယ်အိမ်တွေ့လဲပူစရာပေါ်လာတယ်အဲ့ပူရာဟာရုပ်တည်းအယဉ်ညံပြင်းပြီးတော့ဘဝနာတာလေဘုသုံးမလည်းဦးမဘဝနာတာတိထားတော့ပြန်မှန်းမိလေအတိနာထားတော့အဲ့မဲ့လှည့်ပါဦးမလားဘာပေါ်ရလဲဒီဘာရှာမယ်ဆိုတော့ရှာလေရှာရင်အေးမာလားပူမာလားကဲတိတ်တော့ကြီးကောင်းလာမလားညံ့လာမလားဘုသုံးမထွက်ပါဦးမလားအော်နွန်နေရပုဂ္ဂိုလ်ကနွန်နေရပုဂ္ဂိုလ်ကိုကယ်လို့ရလားဘုရားတကူကြတဲ့ပုဂ္ဂိုလ်ကပြကယ်လို့ပဲနိုင်ပါလေဒါပေါ်လားအဲ့တော့ကိုယ့်ကိုသိရမယ်ကိုယ့်ကိုပထမလွတ်အောင်ယုံရတယ်ပြီးတော့မှသူများကယ်ရတာလေသဘောလား
ဘဂဝတ်လေးများဆရာဖခင်ကြီးတဲ့သာသာသဘောတိပ္ပယ်လေးပဲကမှတ်ထားတာရှိတယ်။ရရအတွက်ဆိုရင်တော့တဲ့ကိုယ့်အိမ်အကျိုးကိုစွန့်ရတယ်တဲ့ကိုယ့်အိမ်အကျိုးပါလေ။တခါမြို့ရအကျိုးဆိုရင်တော့ရက်ွက်အကျိုးစွန့်ရတယ်အရေးကြီးတာနော်။တိုင်းပြည်အကျိုးဆိုလည်းမြို့အကျိုးကိုဖယ်လိုက်တိုင်းပြည်အကျိုးစွန့်ရတယ်။ကမ္ဘာအကျိုးဆိုရင်တိုင်းပြည်အကျိုးစွန့်ရတယ်။စိတ်မစားရဘူးနော်။အဲဆက်ကြပါလားကမ္ဘာကြီးအကျိုးဆိုလည်းပဲဒါကိုယ့်ရဲ့ကမ္ဘာစွန့်ပေါ့နော်။အဲကိုအကျိုးဆိုရင်တော့တလောက်ကလုံးစွန့်ရတယ်တော့ကတော့ပါလေဟောကိုကိုအရင်တော့အောင်ယူအောင်ပါလေပြီးမှကိုပြရမှာဟုတ်ပါရဲ့လားအဲ့တော့အမှန်တကယ်တော့ကိုဖြစ်ရင်ဘူးခိုင်းမှာလဲဘူးခိုင်းဘူးသုံးမှကျင်လည်ခဲ့တာလေပင်မလာပြီလေနောက်ပြီးတော့အားလုံးကလက်ပတ်တော်လာခဲ့တာပြီးဟောင်းဖောင်းနေကြီးပဲဟုတ်ပေါ့လားအမျိုးကြီးပဲဇာတ်တန်းနေရာရှုပ်ခဲ့တာအများကြီးပဲသာသာပူဇော်ဆူဇာဆောင်းရပေါင်းရပြန်နောက်ဆုံးမိအကုန်မထားခဲ့ရဘူးလားပြန်မှန်းခဲ့ပြီလေတော်တော့ပြီတဲ့ဟုတ်ပါရဲ့လားအခုလည်းပဲအားလုံးကတိမ်မိကြထားတာဖာကြထားရလေတိမ်မှန်တော့ကြီးနေတိမ်မှန်ဟုတ်ပါလားအဲတိဘူးလည်းပဲဘာမှမကြပါဘူးရှင်းလို့လည်းမတူတော့ဘူးလေလူတွေကမြစ်တာခေါင်းမလာတော့ရုပ်တရားညံ့လာရင်ထုပ်ပုတ်မွေးတဲ့ကလေးကတက်တန်းလျော့လာတာအနိစ္စတာသာရုပ်ဝင်လေးဘုရားဟောတာဖတ်ဘူးတယ်။နောက်ဆုံးစัจจံမြင့်စေပြတ်သွားတာမေတ္တာကင်းလို့ပြတ်သွားတာ။အဲ့ဘယင်ကစัจจံမြင့်မလာဘူးဆိုရင်တဲ့စัจจံမြင့်ရဲ့အာထပ်ပြီးတော့မေတ္တာပွားရတာဥပုသောင်းရတာ။အာကောင်အေးမစัจจံရောက်လာတာ။မေတ္တာမပွားခြင်းတော့ဘူးသူကပြင်းတော့မပွားလို့ပွားနေတော့နေပြီးတော့ဟာဆိုဥပုသုံးလေးကသောင်းတော့မလာလဲမလာဘူးဒီကပြတ်ထားတာ။ပိဋကစာနေတာပိဋကနေတော့ပြည်သူတွေကိုစိတ္တဖြတ်မထားဘူး။ဘာလို့အမှန်လဲသူမသိတော့ဘူး။မိခင်မိတ္တမှာလူအပ်တာသိမှာပေါ့။အဲ့တော့ဆင်းရဲသားတွေကမရှိတော့ခိုးကြကြူးကြတော့အဟုတ်သားပဲဆိုပြီးတယ်။အဲ့တော့ဘယ်ကမိနေပိဋကနေတော့မိတာပေါ့။ခိုးခိုးပြတော့သူကစိတ်တူတယ်တဲ့မိတ္တမထားတဲ့အပြင်။အဲ့မှာတက်ခိုင်းတော့အမှန်ရှုပ်ကောအဲ့ရစားတာပဲ။အချင်းချင်းလုံးလုံးရင်းနဲ့မှအဲ့ချင်းပြီးသားတက်တီတွေညံ့တော့ပါ။သူတို့မွေးတဲ့ကလေးကအနည်း၄တောင်းဖြစ်သွားရောတဲ့ထွက်ပြီးအသက်တူပါကြတာဒီစားတွေပဲနော်ဒီရုပ်တွေပဲလေဒေသသမားလည်းအလွယ်ခံရတော့ဒီလိုကြီးနဲ့ပြက်ထောတာမှညံလာသူကမွေးတဲ့ဂျင်းလေးရှင်းတခါနည်း၄တောင်းဖြစ်သွားရောကြသွားရောပြင်းရောရောသွားတာတဲ့အခုတရားတော့မပြည့်ကျင်တော့ဘူးဟောပေါ့လားကိုယ့်ရဲ့ယူရင်းရှင်းကနောက်ကလေးတွေအသက်ကြီးကကြိုးစားပေးရမှာပဲဒီမေတ္တာများမဲ့သတ္တမဟောပေါ့လားယူရင်းရှင်းကကြကြသွားတာလေနဲ့လေမလားတော့ဝန်သုံးမလဲခဲ့တာလေရက်ပါမလားရက်ဘူးတဲ့ပြန်မလာတော့လောက်ပြီလေညာစွာလေခြံသာဘူးလေညာစွာလေရဲဘူးပြီတဲ့အဲ့တော့ဒီတက်ရှူစဲထူစဲမှာအမှန်တန်မိုးကြီးတဲ့နှုံးသွင်းမှုရှိပါရဲ့တန်းတယ်မှာအောက်တန်းကြတဲ့နှုံးသွင်းမှုဆိုရင်ကိုညံ့ရကြမှာပေါ့ဒါမလို့အတိနာတဲ့အရှင်မြတ်ကြီးတွေကဒီတောင်းတတွေဟာပူတော်မှာတိပြီတဲ့ရုပ်တွေလည်းအရင်ကြမ်းတမ်းတော့ဟာအဲသာသမီနဲ့ပတ်သက်တဲ့အဘူတွေပူအောင်ပြပါဦးမလားအဲရာဂမီနဲ့တာမရပေါ့လေရာဂမီနဲ့တွေးရင်လည်းဘလောက်ပူလဲသိပြီလေနေတော့အမှုတွေကိုပြုတ်ပါစိတ်ကူးတဲ့ပေါ်ပါတော့မလားတော့ပင်နေကြတာပေါ့ဟုတ်ပါရဲ့လားအရင်နေကြတာသိပါပြီလေအတွေးလေးတောင်မှပဲတမွေးမရှိတာနဲ့ရှိတာခွတ်တတ်သွားပြီအလုပ်ဆိုတော့ပူဆိုးတာပေါ့ဒါပေါ့လားအတိနာတော့စိတ်မြင်ပြောင်းသွားတာပါပဲတဲ့စိတ်မြင်ပါလေမပေါက်ပြီလားရမလားအခဏနားပြင်မယ်နော်ရတဲ့အဖြစ်ကြအောင်ဒီကနေ့ဘုရားရှင်ဟောကြားဆုံးမတော်မူတဲ့အတိုင်းပြီးတော့တန်တန်မှအသက်ရှူတိုင်းထုတ်တဲ့နှလုံးသွင်းတိုင်းသွင်းတိုင်းမှနော်ဒါတွေ့တိုင်းတွေ့တိုင်းပြောတာပါပဲတတိဆွာကြီးအကွာရပြောင်းလဲမနေဘူးလားအဲ့ဒီတဏှာဥပါဒံပြီးပါလေဘဝအရှိကိုအရှိတိုင်းဘောရရမသင်္ခါရအပ္ပဒိမတ္တံကေကာရတုမလည်းလွတ်ပြီးတတ္တဝတုလည်းမယူတော့ဘူးနော်ဝတ္တုမလည်းထွက်ပြီးတဏှာအဆုံးနဲ့ရောက်ပြီဆိုရင်မလိုခြင်းလည်းပဲအေးတကလာမှာပဲလေတွေ့တဲ့ပြန့်ပါသွားရင်ဥဏ္ဏဟောင်းဟောင်းတရားစာရုပ်တရားအကုန်လုံးကြည်လည်းမလာဘူးလားကတားအောင်ရွေလေရော့မလာဘူးလားဘဝပြောင်းပြီတဲ့လက်လက်ပြမလို့ပြောင်းလဲလိုက်လာပြီ
တကယ်လည်းအားကောင်းလာပါပြီပြီးတော့ဗုဒ္ဓတရားလည်းရပါပြီဓမ္မကြီးဆုံးတော့နှလုံးသွင်းမှုရှိနေပါတယ်တဲ့ဓမ္မထာကျင့်ညံ့ကြိုးကအားထုတ်လျက်ကုသနာကိန်းနဲ့ကိလေသာတတ္တိအမောင်းတတ္တိကြီးတဲ့ကုန်ခန်းပြီးတော့အာတနာသတ်ပြတ်လျက်အရဟတ္တဘုရင့်ဇာတိမလာခန္ဓာသက်သိငြိမ့်နိုင်ကြပါစေအာ